and they filled me in. တော်တော်လေးစဉ်းစားဖို့ကောင်းနေတယ်တရားသာဖတ်တယ်ဆိုရင်
အဲ့ဒီတရားစာဖတ်လိုက်တော့ဒီတရားသိကောင်းတာပဲဆိုရင်တို့လွန်သွားပါလေလွန်သွားပြီလွန်သွားမှကိုမသိဘူးအဲ့ကောင်းတဲ့အထက်မှာကျွန်တော်ထပ်နစ်နေတာကျွန်တော်တို့ကနည်းနည်းလေးစဉ်းစားရတော့နည်းနည်းလေးကြက်ပါတယ်ဒါပေမဲ့သတိလေးထားပြီးတော့ဖြည်းဖြည်းတော့နားလည်လာမယ်လို့ကျွန်တော်ယူဆပါတယ်ဒီဥပမာလေးကဒါဟိုတနေ့ကရှင်းပြသားပါစာပေအနေနဲ့စာရွက်ပေါ်တင်တဲ့အနေနဲ့ကိုပြန်ဖတ်တဲ့အခါလေးတွေနားမလည်တာလေးရှင်းတယ်ပြန်စဉ်းစားပြီးပြန်မေးလို့ပြုလို့ဆွေးနွေးလို့ရအောင်ရေးပြထားခြင်းဖြစ်ပါတယ်အဲ့တော့တစ်နှစ်သုံးနှစ်အပြောက်ဒါကပြန်ရှင်းတော့ပါမျက်စိကမြင်တယ်မနှောကသိကျွန်တော်ဓာန်လေးကိုကြောင်းပေးခဲ့တယ်နားကကြားတယ်မနှောကသိရဲ့မတူဘူးလို့နှာခေါင်းကနည်းနည်းမနှောကသိရှားကသားတယ်မနှောကသိကိုယ်ကကြည့်ရဲ့မတော်ကကြည့်ရဲ့ကျွန်တော်ကဒီနှစ်ခုကိုပိုင်းခြားနိုင်မှာမနှောကြောင့်ရင်လောကကြီးပြည့်ညက်တွေဝင်သွားပြီမျက်စိနားနာလျာကိုယ်မှာတကယ်အရှိတရားပြမတ်ပြည့်ညက်ပြမတ်ဆိုတာပါဇက်ပြောလွယ်နေပြမတ်ကိုတွေးဖို့ကမြင်ကြိုက်ကြားကြိုက်နားကြိုက်စားကြိုက်ကြည့်ကြိုက်ဒီမှာနှလုံးသွင်းနိုင်ရကျွန်တော်တို့ကအဲ့မှာနှလုံးမသွင်းနိုင်မနဲ့မနှောရောက်မှာပြည့်ညက်တွေတင်လိုက်အမည်နာမတွေဖြစ်သွားပြီပြီးမှကျွန်တော်ကအဲ့ရုပ်တိပြီးတော့အဲ့ဓာအဒီနဲ့အမှသူကအဲ့တိပြီးတော့အဲ့ဓာအဒီနဲ့လိုက်ရှာတော့သူကလွန်သွားပြီကျွန်တော်တို့လွန်သွားပြီကျွန်တော်တို့တော့တော်တော်လေးစဉ်းစားဖို့ကောင်းနေတာလေးကအဲကြောင့်မလို့ကျွန်တော်ကမျက်စိအပြင်နဲ့မနှောရသေးတယ်ဒါလေးကိုတော်တော်လေးဦးစားပေးခဲ့တယ်ဝိပဿနာဒီနာရီမှာကတ်ရှုကျွန်တော်တို့ကမနှောရသိပြီးတော့ဟိုဘက်ကိုလိုက်ရှုပါကျွန်တော်တို့ဟိုဘက်ကိုလိုက်လွန်သွားပြီဘယ်တော့မှမတွေးတော့နော်ဒါလေးရတဖြည်းဖြည်းတော့ပို့ပြီးတော့သဘောပေါက်လာအဲ့တော့1နှစ်3နှစ်အပြောက်ဆိုတာကပြီးခဲ့တဲ့အပတ်ကလည်းရှင်းပြပါရတယ်ဒါလေးလည်းအခုထပ်ပြောစာဖတ်ရင်းပြောပြပါဘောလောကတွင်1နှစ်3ဆိုတော့တဏ္ဍအရေးအတွက်ကိုရှိတရားဟုထင်ရပါသည် white book ပေါ်တွင်အပြာရောင်စော့ပင်ဖြင့်အပြောက်ဆယ်လူကိုတနေရာဒီခွဲ၍ခြားထားပါထို့အပြောက်ဆယ်လူကိုတစ်ပုံတံပေါင်ဖွဲ့စည်းလိုက်ပါအပြောက် sport ဆယ်လူသည်တစ်ပုံတံရှိပေါ်သွားပါသည်ထို့အခါလောကအနေဖြင့်ဟောဝေါ်တုံပြုနိုင်သည်အဲ့အပြောက်လေးတွေကိုတစ်ပုံတံလေး group လေးဖွဲ့လိုက်ပေါင်ဖွဲ့လိုက်ပုံတံလေးပေါ်သွားရှိတ်လေးပေါ်သွားပြီအဲ့ဒါဆိုကျွန်တော်နာမည်လေးတက်ပြီတစ်တစ်တို့နှစ်တို့သုံးဆိုရင်ဒါလောကမှာသုံးလို့ရလောကတွေရောက်သွားဒါပေမဲ့တစ်တစ်တစ်သုံးနေမရှိဘူးအဲ့ sport လေးတွေပဲရှိနော်အဲ့တော့ဒီအရှိအမှန်အရှိတရားမှာအပြောက် sport တို့သာဖြစ်သည်ယင်းအပြောက်တို့ဤဖွဲ့စည်းမှုပုံတံအမည်နာမပေါင်ရှိတ်နေတို့အလိုက်မနှောကတစ်ပုံတံဖွဲ့ရင်တစ်နှစ်ပုံတံဖွဲ့ရင်နှစ်သုံးပုံတံဖွဲ့ရင်သုံးခုသတ်မှတ်ကအမည်ပြည့်ညက်ခြင်းရကွန်နိုက်စင်ဖြစ်ပါသည်သူအခါပေါင်ရှိတ်နေတို့ကြောင့်မနှောကအမှတ်ပြုပြည့်ညက်တင်လိုက်ပါကလောကသည်ဖြစ်ပေါ်လာလိမ့်မည်ထို့ကြောင့်လောကမှာထွက်လို့ပါကတင်းနှစ်သုံးဆိုတော့ဖွဲ့စည်းမှုပုံတံအမည်နာမပေါင်ရှိတ်နေတို့မှအပြောက် sport တို့ရောက်စတဲ့ယုံပြပေပြန်ယုံရတော့ကျွန်တော်မနှောကိုရောက်သွားရောက်သွားပြီးမှဓာတ်ကြီးကိုပြန်ပြီးတော့မျက်စိကိုယုံရအဲ့ဒါကိုကျွန်တော်ကအစံလန်းလို့ခေါ်ရဲကျွန်တော်ကစုံနေကြတိတ်မြန်တာပဲမြင်လိုက်တာနဲ့နံပါတ်တွေပေါ်တန်တန်နေနံပါတ်တွေတစ်ခါလဲတက်ပြီးသားဖြစ်ဖြစ်သွားအဲ့တော့ကျွန်တော်တို့ကအဲ့ဒီနားမှာပြန်ဆန်ရမယ်ဆိုတာမသိဘူးအောက်ကိုဆက်စုံတော့ဆက်ရှာတော့မှာကျွန်တော်တို့ကနော်တောင်းလို့တရားနေရဝေးတယ်ဝေးဝေးသွားတယ်ကျွန်တော်တို့ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ကဒီ1နှစ်3ဆိုတဲ့ဒီပေါင်နေရှိတ်တွေနေနေရနေအပြောက်ဆိုတဲ့ sport ကိုရောက်ဘယ်လိုသွားမလဲအဲ့ဒါကိုလေးလေးဆရာတော်ဖရာကြီးကကွက်ကြားကောက်တယ်လို့အဲ့ကွက်ကြားကောက်လိုက်လို့ရှင်ကောက်တက်လို့ရှင်ပေါင်နေရှိတ်ဒီမေးမြန်တယ်ကျွန်တော်စတဲ့ရုပ်ထွက်ပါပြီအဲ့တော့ကွက်ကြားကောက်မှုနဲ့အပြောက်သဘောတဲ့
ဥပမာတဲ့ခွက်ကိုလက်ဖြင့်ကင်ပါကခွက်လက်ပြောက်လက်လက်ပြောက်သပွဲကိုလက်ထိတ်ဖြင့်ထိပါကသပွဲလက်ပြောက်လက်လက်ပြောက်လမ်းလျှောက်ပါကခြေတော်လက်ပြောက်ကျန်းလက်ပြောက်ဝင်လေထွက်လေပတ်ပါကလေလက်ပြောက်နှာခေါင်းလက်ပြောက်ထိမှုတက်တက်ကိုကွက်ကြာကောက်နိုင်ရသည်ထို့ပြင်စာစားပါကစာလက်ပြောက်ရှာလက်ပြောက်ရသာတက်တက်ကို၎င်းရေချိုးပါကကိုလဲပြောက်ရေလဲပြောက်အေးမှုတက်တက်ကို၎င်းရေနွေးတောက်ပါကကူးမှုသဘောတက်တက်ကို၎င်းကွက်ချာကောက်နိုင်ပါကလောကသမ္မတ်ချက်ဖြစ်သောဖွယ်စည်းကိုဖွယ်စည်းမှုပုဒ်တဲ့အမည်နာမပေါင်းရှိတ်နေလို့မှစတဲ့ယုံထွက်နိုင်ပြီထို့သောကွက်ချာကောက်နိုင်အောင်သတိဝိရိယသမာဓိအားလိုအထိုင်အလျောက်ရှိနေအောင်ထူတော်ရပါပြီ။ဒါကျွန်တော်တို့အခုဘလို့ရုံထွေရပေါင်နေရှိတ်ဒီနေနေ။ဒါမှမဟုတ်ကျွန်တော်တို့တရားရှုမှတ်တဲ့အခါမှာစတင်ပြီးတော့တတိကိုဦးစားပေးပြီးနောက်ကနေဝရိယနဲ့သမာဓိထူတော်ရခြင်းဖြစ်ပါတယ်။ဒီသမာဓိလေးရှိလာမှသတိဝရိယသမာဓိအစွမ်းနဲ့ကျွန်တော်တို့ကဝင်လေထွက်လေဆိုလဲထိရလေးသက်သက်လက်နဲ့တခုကိုကိုင်တယ်ဆိုလဲထိမှုသဘောလေးတက်တက်ရှာကမုံနေပါလေစားတယ်ဆိုလဲရတာဒီတက်တက်ကိုကွက်ကြားလေးကောက်လိုက်တဲ့အခါကျတော့ပေါင်နေရှိတ်နေနေနေကျော်သွားမှာနော်တင်းနဲ့သုံးနေရတယ်စပော့ကိုရောက်သွားမှာအဲဒီတော့ကျွန်တော်ကလက်လက်ပြောက်ခွက်လက်ပြောက်ထိမှုသဘောလေးခြေတော်လက်ပြောက်ကျန်းလက်ပြောက်ဈေးညံလျှောက်ဈေးညံလျှောက်တာဘာအတွက်လဲဆိုပထမဆုံးခိမှုတဘောခြေတော်လည်းမပါနဲ့ကျန်းလည်းမပါနဲ့ဒါဆိုကွက်ကြားကောက်သွားပြီ sport အဆင့်တော့ရောက်သွားအပြောင်းအဆင့်တော့ရောက်သွားပြီကျွန်တော်တို့တဆင့်ယုံရတာဒီလိုလေးနားလေတာလို့ချင်းကိုတရားထုတ်ရင်ခုကိုအဘယ်အဆင့်ကိုသွားနေပြီလဲဆိုတာစတင်ကိုနားလေလာမှာနော်အဲ့တော့ကျွန်တော်တို့တစ်ဖက်စာမျက်နှာလေးဆက်သွားတာနော်တဖက်စာမျက်နှာမှာအပြောက်မှအယောင်ဘုမဟုတ်လောကမှာထွက်ရတဲ့အဲ့တော့ကျွန်တော်မျက်စိတွေကနေမျက်စိရအိုင်းကစီးဘာလို့မြင်လဲဆိုမြင်စိတ်ကအယောင်မူတာမြင်ပါတယ်မျက်စိကအယောင်နဲ့ပဲဆက်ဆံတာအဲ့တော့အယောင်ဆိုတာကတကယ်ရှိတာအဲ့ဒါကိုအရှိပရမတ်လို့ခေါ်မနောက mind က recognize လုပ်တာမှတ်ပြုအမှတ်ပြုတဲ့အခါကျဘာလို့အမှတ်ပြုလဲလို့ပေါင်နေရှိတ်ဒီနေနေကိုအမှတ်ပြုပါတယ်အဲဒီတော့ကျွန်တော်တို့ကဒီ white board ပေါ်မှာ software အပြာလေးနဲ့တိုးလိုက်တယ်ဆိုအမှန်ကာလာလေးရောက်သွားတာအဲဒါကိုကျွန်တော်ကကာလာလို့မယူပါဘူးအပြောက်အဆက် spot လို့ယူပါတယ်ဘာလို့သူကပေါင်နေရှိတ်ဒီနေဒီကြောင့်မဟုတ်အပြောက်လို့ပြောတယ်အဲ့အပြောက်ဆိုတာမရှိပါအဲဒါကိုမရှိပြည့်ညက်လို့ခေါ်ပါတယ်အယောင်သာရှိပါတယ်။မျက်လုံးကအပြောက်ဆိုတာမြင်ရပါဘူး။မျက်လုံးကအယောင်ပဲမြင်ရတယ်။အပြောက်ဆိုတာမျက်လုံးကမသိဘူး။အပြောက်ကဘယ်ရဖြစ်တာ။မနှောကသတ်မှတ်လိုက်တာ။အဲ့လိုဟာမျိုးလေး။အဲ့ဒီပုံသဏ္ဍာန်လေးပေါင်လေးရှိန်လေးအပြောက်ဆိုတော့နေပေးလိုက်တာ။အဲ့ဒါဆိုလောကဖြစ်တာ။လောကကြာအပြောက်လို့ပြောမှ sport လို့ပြောမှကျွန်တော်ကပြောလို့ဆိုလို့ဆက်ပြောလို့ရတယ်။အဲ့တော့လောကဆိုတာတကယ်မရှိဘူး။အပြောက်ဆိုတဲ့သဘောကမရှိဘူးအယောင်ပဲရှိတယ်အဲ့ဒီနှစ်ခုကိုမျက်လုံးနဲ့မနှောခွဲခြားနိုင်မှလောကကနေလွတ်ရထွက်ရတကားပေါက်ပေါ့နော်ပရမတ်ကိုစတင်ရောက်မှာပရမတ်ဆိုတာအပြောလွယ်သလောက်အဲ့ဒီလောက်အတိအထက်တာဒီနှစ်ခုကိုပိုင်းခြားသိတယ်အဲ့တော့ကျွန်တော်ဒီတငယ်ချင်းတွေနဲ့စတင်ပြီးတော့တရားတွေကျွန်တော်ဒီလူတွေတော့မသိတတ်ဘူး။ဒါပေမဲ့ဒီနှစ်မျိုးတော့ကျွန်တော်ဖွဲ့တတ်တယ်။တင်းရဲ့ဒီလိုလက်ဖေးဆိုင်ခိုင်းနေကြတငယ်ချင်းတွေ။ခိုင်းနေတော့သူကလက်ဖေးဆိုင်ခိုင်းတော့တရားအကြောင်းလေးတွေပြောနေကြ။ပြောနေတဲ့အချိန်မှာသူတို့နောက်ကျွမ်းနေကားစီးသွားမောင်းတာ။မောင်းသွားပြီးတော့နည်းနည်းလေးရမှာဒိုင်းနဲ့တိုင်းရဲ့ကြီးပါလေ။ဒီတော့သူကဘာပြောလဲဟာမိတ်ပေါက်ပါအဲ့မဲ့သူကကြောပေးတယ်။ကျွန်တော်ပြောဘလို့သိတယ်။ကျွန်တော်မေးဘလို့သိလဲ
ဒါလေဒါကကြာတာဒိုင်းမဲ့ကြာတာဒိုင်းမဲ့ကြာတာဘိန်းတွေဘာတွေဘာမှမပါဘူးကားဘိန်းပောက်တာတွေဘာမှမပါဘူးဒိုင်းနဲ့ကြာလိုက်မယ် तू ကနားကဒိုင်းပဲဒါပေမဲ့မနှောကကားဘိန်းပောက်ကျွန်တော်ကဒိုင်းဆိုရင်ဘာမှကျွန်တော်လောကမှာတယောက်နဲ့တယောက်ပြောဆိုလို့မရဘူးကားဘိန်းပောက်ပြီဆိုတော့ဒါပြီးလို့ပြောလို့ရဘူးပြောနေတယ်အဲ့တော့ဒိုင်းဆိုတာကနားကကြားယုံတင်ကြားတာအတန်ပဲသူကကျွန်တော်တို့ကြကားဘိန်းကြီးဖြစ်သွားကျွန်တော်တို့မနှောရပါဖြစ်တယ်ကားဘိန်းကြီးဖြစ်သွားကျွန်တော်တို့မနှောပါအဲ့ဒီနှမျိုးခွဲပြီးသွားတယ်နားမှာအရှိရအရှိတိုင်းကအတန်ပဲအဲ့မဲ့ကျွန်တော်တို့မနှောရပါဖြစ်တယ်ကားဘိန်းဖြစ်ဒါလေးကဘာမှမစမ်းမိနဲ့ဝိပဿနာမှာအဲ့ဒါအဓိကကျွန်တော်တို့ကဒါလေးကိုတရားလို့မထင်ခဲ့လိုက်ဒီနားလေးကိုတရားလို့မထင်တော့ဒီနားလေးမှာကျွန်တော်ပိုင်းခြားပြီးတော့သိချင်လေ့လာရမယ်လို့မသိခဲ့မသိတဲ့အဲ့မှာကြော်သွားတယ်ကျွန်တော်ကအဲ့နားဟာတရားလို့လည်းမထင်ဘူးအဲ့တော့ကျွန်တော်ကအခုဘာလေးဥပမာပေးပါလေဒီခေတ်လို့ဆိုလို့ရှိရင်လည်းသူပြောလို့တော့ကောင်းပါဒီခေတ်မှာကျွန်တော်တို့ကဥပမာ CCTV တွေပါတယ်အိမ်ပေါက်မှာယူသူတို့လာမလာတော့ပါတော့ဒီဒီစင်စာတွေအခုစင်စာတွေဟိုကျို့လာဟလာဒီအခုကျွန်တော်တို့အထက်မြင့်တိုက်ကြီးတွေစူပါမားကတ်ကြီးတွေဒါမီးလောင်တယ်မလောင်ဘူးဆိုတော့စင်စာတွေတက်တာအဲ့တော့ကျွန်တော်တို့မှာကစင်စာတွေဆိုရယ် receptor တွေရှိပြီးသားမျက်စိမှာ sensor ရှိပြီးသားသူကဒီကာလာဆိုရယ် sense ဆိုပဲအာယုံလက်ခံတဲ့အင်္ဂါမျက်စိရ receptor sensor သူကဒီကာလာ sense ဆိုပဲကာလာ sense ဆိုပဲသူက accept လုပ်သူကအတန်ကို sense ဆို accept လုပ်တယ်မသိဘူးဒီစင်စာကမျက်လုံးစင်စာအိုင်းစင်စာအတန်ကိုမသိဘူးတော်တမျိုးပဲသိမယ်ကံလာပဲ sense လုပ်နားဆိုတဲ့စင်စာ receptor လဲ sound ဆိုတဲ့ sense ဆိုပဲသူက accept လုပ်တယ် sense လုပ်တယ်အဲ့ဒါမဲ့နှာခေါင်းဆိုတဲ့စင်စာလဲဒီအနံ့ဆိုတဲ့ကျွန်တော်က sense ပဲ sense လုပ်တယ် object ကိုပဲသူသက်ဆိုင်ရာသက်ဆိုင်ရာ receptor တွေရဲ့သူနဲ့ပတ်သက်တဲ့အာယုံကံအင်းအာယုံတွေကိုပဲသူကလုံနိုင်တာဒါတဘာဝရှားကလည်းရတာကိုယ်ကလည်းအထိမနှောကလည်းသဘောတရားလေးသဘောအတွေ့ဆိုတာသဘောလေးလေဘာမှအကောင့်တည်းမရှိဘူးကျွန်တော်အတွေ့တယ်မှာအဲ့တော့ကျွန်တော်လူတွေနားလည်အောင်မလို့သိရတယ်ဟုတ်ကျွန်တော်မော်တော်ကားတွေမော်တော်ကားတွေမှာအထိတက်တယ်အထိတက်တယ်ဆိုတာလေအဲ့ဒီအပူအင်ဒီကေတာပြတာလေပူတာပဲပြတယ်စီနေတာများတာမပြဘူးဒါဒီ heat gate ကလည်းဒီဘက်ကစီတိုင်ကြီးထဲမှာစီဘလောက်ရှိတယ်မရှိဘူးဆိုတဲ့ဟာလဲသူကစီဘလောက်ကျန်တယ်မကျန်ဘူးစီနဲတာများတာပဲ indicate လုပ်တယ် indicator ကပြကျန်တဲ့ဟာနဲ့ပတ်သက်ပြီးဘာမှမပြကောင်းကိုကျွန်တော်ကတနားကြီးဘယ်နှမိုင်မောင်းတယ်ဒါလဲသူအဲ့ဒါပဲပြတယ်ကျန်တာမပြဘူးအင်ဂျင်ပိုက်ရဘလောက်လဲတယ်ဆိုလို့ကျန်တဲ့အဲ့ဒီလဲတဲ့ indicator အဲ့ဒါပဲပြတယ်ကျန်တာမပြတယောက်နဲ့တစ်ခုနဲ့မတူဘူးကို sensor အတိုင်းနဲ့သွားတယ်ဟုတ်ပြီအဲ့ဒါဆိုလေကျွန်တော်တို့ခန္ဓာပဲလောက်ကြအောင်ဆိုစင်စာကြည့်ကြအောင်ဆိုဘယ်လိုလဲလုပ်နေကျွန်တော်ဗာလီနဲ့ဥပမာပေးလဲဆိုလူတွေအများဆုံးညီမတွေဖြစ်တဲ့အတွက်အကျော်စားကြတယ်အကျော်လေးတွေစားကျွန်တော်ကမြင်လို့ရှင်လဲအကျော်ပဲကြိုင်လို့ရှင်လဲအကျော်ပဲစားရင်လဲအကျော်ပဲမွေးရင်လဲအကျော်ပဲတွေးရင်လဲအကျော်ပဲအကျော်လို့ကြားလိုက်ရင်လဲအကျော်ပဲဆိုဟာကျွန်တော်တို့ရဲ့ receptors အချောင်မျိုးကမှားနေ indicator တစ်မျိုးတည်းပြန်နေအကျိုးကြီးပြန်နေတော့ဟဲ့လားကျွန်တော်တို့ရဲ့ sensor တွေမှားနေတယ် indicator မှားနေတယ်ဟဲ့လား indicator တွေကမှားတစ်မျိုးတည်းပဲပြန်နေဟဲ့အကုန်လုံးကတစ်မျိုးတည်းဖြစ်နေပြီကဲကျွန်တော်တို့ကမနှောဆိုတဲ့ဒိုင်ခွက်မှာတစ်မျိုးတည်းပဲအကျိုးကြီးတော်တော်ပြန်လာတယ်ဒီလိုကမြင်လိုက်လည်းအကျိုးလက်နဲ့ကြိုင်လိုက်လည်းအကျိုးနားကကြလေဒီကောင်အပါပဲပြတာအကျော်ပဲပြတာစားလေအကျော်ပဲနားလေအကျော်နဲ့အကျော်ပဲဟမ်
တွေးလေအကျော်ပဲဆိုဟမ်ကျွန်တော်တို့အင်ဒီကီတာတွေအလုံးမလုံးဖြစ်နေကျွန်တော်တို့ကိုကိုကိုကောင်းတယ်ထင်တာကိုကိုကိုခန္ဓာကိုယ်ကြီးဟုတ်အမှန်အလုံးကိုကောက်မလောက်တော့ပြည့်နေရလေကျွန်တော်တို့ခန္ဓာကိုယ်ကြီးသိရင်လားကိုခန္ဓာကိုယ်ကိုကျွန်တော်တခါမှဒီရှုတော့မှမကြည့်ကြဟမ်ကျွန်တော်စအကုန်ပြည့်တယ်ကုန်ပြီအင်ဒီကီတာသူ့အနေနဲ့သူဘာမှမပြတော့ဟမ်ကဲကိုကျွန်တော်သိပ္ပံပညာတွေဒီလောက်ထုံးကားနေကျွန်တော်ပညာတတ်တွေဖြစ်နေပြီဘာလို့ကိုအင်ဒီကေတာတွေကိုပြက်နေတာဘာကြောင့်မသိလဲဟမ်အဲ့လိုစဉ်းစားကြည့်ပါကျွန်တော်တို့မှာ right view ရှိလား wrong view ရှိလားဆိုတာစဉ်းစားကြည့်ပါ right view ဆိုသူ့အင်ဒီကေတာနဲ့သူကမှန်းနေရမှာလေကျွန်တော်တို့မှာဟုတ်လားသူ့စင်တာနဲ့သူကလုံနေရမှာဟမ်ကျွန်တော်တို့မလုံဖြစ်နေပါလားအဲ့ဒါကျွန်တော်တို့အဲ့လိုမစဉ်းစားဘူးကျွန်တော်တခုတည်းဖြစ်တယ်လေကျွန်တော်မြင်လဲလူပဲအကင်လဲလူပဲကြားလဲလူပဲအကုန်လူကြီးပဲတခုတစ်မျိုးတည်းပဲနော်လားတော့တစ်မျိုးတည်းပဲကျွန်တော်အဲကြောင့်ဒီအဖွဲ့တွေကိုရည်စရာအနေနဲ့ပေါ့နော်အပြင်မှာဘယ်လိုပြောလဲဆိုတော့ဟိုနော်နေရာတိုင်းမှာသူ့မျက်နှာပေါ့သူ့မျက်နှာဆိုရင်တော့လာလူငယ်တွေသဘာဝဟုတ်လားအာဒီကောင်မလေးကြိုက်တယ်ဆိုလေအဲ့ဒီအချိန်မှာတော့ဒီကောင်ကိုဘာမှပြောလို့မရဘာလို့ဒီကောင်မှုန်းနေတာသူနဲ့ပတ်သက်ပြီးမှုန်းနေရဘာမှပြောလို့ကိုဒီကောင်မရတော့နားကိုပုံရင်တော့သစားလေဒီစိတ်အိတ်လေဒီစိတ်အာအကုန်လုံးဒီစိတ်ကြီးပဲသွားလေစိတ်ဆိုတော့မှုန်းနေတာအဲ့တော့ကျွန်တော်တို့လက်မှုန်းများနေဗလားညင်လေအကျော်စားလေအကျော်ဟမ်ကြားလေအကျော်တွေးလေအကျော်ပဲဒီအကျော်အကိုကျွန်တော်မပြောင်းတော့ကျွန်တော်တို့ကဒီအကျော်ဆိုရင်လေစမ်းမနဲ့အဲ့ဒီအကျော်ကိုစွဲတယ်လို့ဘယ်သူမှမသိဒါပေမဲ့ကျွန်တော်ကဒွာရ6ပေါက်သလုံးဝင်တယ်ဒီအကျော်ကြီးဖြစ်နေတယ်ကျွန်တော်တို့ receptor 6မျိုးကဝင်တယ်ဒီအကျော်တစ်ခုရဲ့ဆိုဘလောက်စွဲနေတယ်နေရာတိုင်းမှာသူ့မျက်နှာစမ်းလဲဒီစိတ်ဆိုတာမျိုးဖြစ်နေတော့လဲဒီစိတ်တော့မြင်လဲအကျော်ပဲကြားလဲအကျော်ပဲဆိုဘလောက်စွဲနေလဲဒါကြီးဒါပေမဲ့ကျွန်တော်တို့မှာအဲ့လိုမှန်းထူပြီးစွဲနေတယ်လို့ကျွန်တော်တို့မသိဘူးစမ်းမန်းဆိုရင်ဒါအကျော်ဆိုအကျော်ပဲပေါ့ကွာဆိုဘာမှမစွဲဘူးလို့ထင်ရတယ်ကျွန်တော်တို့မှာအဲ့လိုမစွဲဘူးလို့ထင်ရတာတွေကဒီတအားစွဲတယ်။ဒါမှမဟုတ်ကျွန်တော်ကဖြောက်လို့ကိုမရ။လူတွေကစွဲတယ်ဆိုတာအမလေးတအားကြိုက်မှဒါကိုစားကျင်လွန်းတယ်ဆိုစွဲတယ်တဲ့။အဲ့ဒါကဝိပဿနာစွဲမဟုတ်ဘူး။အဲ့ဒါလောဘစွဲ။လောဘနဲ့စွဲတယ်။အခုကဒီဝိပဿနာစွဲအဝိဇ္ဇာတနာဥပဒ္ဒနာမသိဘူး။အဲ့တော့စွဲနေမှာဖြစ်ဒီတခုဒီအစွဲကိုကျမဝိပဿနာနဲ့ကျွန်တော်ကဖြုတ်ပါဘို့အဲ့တော့မှမျက်စိရစင်ဆာကာလာကို object ကိုပဲဒီကောင်က sense လုပ်နေတာဒီ sensor ကကာလာလွဲပြီးသူဘာမှမလုပ်နားကလည်းအတန်ကလွဲပြီးသူဘာမှမလုပ်နှာခေါင်းကအနံ့ရှာကအရသာကိုယ်ကအတိဘလုံး specific ဖြစ်တယ်မနှောဆိုတွေးပဲimaging တွေပဲ image တွေပဲပုဂ္ဂိုလ်တ attva drawer ထုဆိုရှင်သူ့လုတ်ပဲသူ့လုတ်တယ်ကျွန်တော်ကဒါပေမဲ့ကျွန်တော်တို့ကအဲ့လိုမသိဘူးအားလုံးကိုတခုတည်းကြီးလေသွားတော့ယူအခုအဲ့လိုတော့ဒါလေးစဉ်းစားကြည့်ဒီတိုင်းမျက်စိနဲ့ကျွန်တော်တို့ဒီမဲ့ဟာလာသူ့ receptor နဲ့သူ့ object နဲ့ကာလာနဲ့တွေ့ရင်သူကကာလာကိုပဲစဉ်းစားသိတာကာလာပဲသိထိလိုက်တဲ့အခါမျက်စိဖိတ်လိုက်မျက်စိမလေးတန်နဲ့အဲ့ကာလာအတိရဆက်ဆိုအလုံးလုံးတော့အဲ့ကိုကျွန်တော်ထိကြည့်ထိရင်ထိတဲ့ receptor အလုံးလုံးလေးအဲ့ဒါမြင်တဲ့ဘက်ကနေချုပ်ပြောက်ပြီးထိတာဖြစ်မလာဘူးလားထိတဲ့ဘက်ကနေ sense တွေဖြစ်မလာဘူးလားအဲ့ဒါဆိုဘယ်အရာမှကျွန်တော်ကဒီကမမြဲဘူးဆိုတဲ့သဘောဖြစ်ထိတာကနေပဲပါဇက်တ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 က်ထိတဲ့ဟာချုပ်ပြောက်ပြီးတော့ရှာစင်စာနေပြီးတော့အရာလာကိုသိတဲ့ sense တွေဖြစ်လာပြန်အခုကမဟုတ်ဘူးလေကျွန်တော်မြင်လဲအကျော်ကြိုင်လဲအကျော်စားလဲအကျော်မှုေးလဲအကျော်ကြားလဲအကျော်ဆိုအကျော်ကြီးတခုဆိုနှိမ့်စားဖြစ်နေကျွန်တော်ကဘာမှမချုံမပြက်ဘူးမပြောက်ဘူးအခိုင်အမာကြီးဖြစ်နေကျွန်တော်မှအကျော်ဒီအကျော်ကလွဲပြီဘာမှကိုကျွန်တော်ကလာမပြောနေတော့လက်မခံအကျော်ပဲအဲ့လောက်ပြင်းပြင်းထန်ထန်ကျွန်တော်တို့အခိုင်အမာကြီးဖြစ်ကျွန်တော်တက်မှာအကျော်ဆိုတာကြီးရချုပ်လို့ကိုမရတော့ဒါကြောင့်မလို့ကျွန်တော်တို့မှာတရားတွေအားထုတ်နေတယ်လေတရားကမရဘူးပြည့်ကျွန်တော်အကျော်ပြီးမှဟိုဘက်ကိုအကျော်ကိုခြေမွားပြစ်ချက်တာ
အကျော်လို့ကယူအောင်မှာယူလို့ကခြေမွားဖြစ်ချင်တော့ဒီအကျော်ကိုမစွဲအောင်လုပ်ကျွန်တော်တို့ကကျွန်တော်တို့တရားအထုတ်တဲ့ပုံစံတွေကဒီအကျော်ကိုမစွဲအောင်လုပ်ဒါပေမဲ့အကျော်ဆိုတာမရှိဘူးအမှန်ကမျက်စိနဲ့ရှိအကျော်မမြင်ရဘူးကျွန်တော်တို့ကအကြောင်းမြင်ရမှာကြင်ကြည့်ရင်အကျော်မမြင်ရဘူးပူတာအေးတာမားတာပြော့တာဒါပဲတွေ့သူစင်စားသူစင်စားရှားပေါ်မှာလည်းအကျော်မတွေ့ရဘူးအရသာပဲတွေ့နှာခေါင်းထဲဆိုလည်းအကျော်မတွေ့ဘူးအနံ့ပဲတွေ့တွေးကြည့်ရင်လည်းအကျော်မတွေ့ဘူးသဘောတရားပဲတွေ့အကျော်အရှိလားဆိုတော့မရှိဘူးလောကအတွက်ပြည့်ညက်ပြီးတော့သုံးယုံမဲ့သုံးအကျော်ပေးပါလို့ဆိုတာကအဲ့အရသာကိုဟိုကစားကြတယ်အကျော်ကိုတောင်းလိုက်အကျော်ဆိုမှာမရှိတာကြီးကိုကျွန်တော်ကထမားတော့ကယူလိုက်ပြီးအကျော်ဆိုယူမှဒီအကျော်ကြီးကိုမစွဲအောင်ကျွန်တော်ကစူးစိုက်တရားအထုတ်တော့အမှန်အကျော်ရှိကိုမရှိဘူးလေမရှိလို့ကျွန်တော်ကမစွဲမှာမြတ်စွာဘုရားကမင်းအမှန်သိလို့ရှိရင်မစွဲဘူးအစွဲလို့မရှိရောက်တည်တော့အဲ့ဒီမရှိတာကြီးကိုကျွန်တော်စွဲလို့မရတော့ရှိတဲ့မြင်နာလေးတွေကလည်းအကြောင်းတိုက်ဆိုင်တုံးသာပေါ်တာအကြောင်းကိုချုပ်ပြောက်တာပရမတ်တွေကလည်းဖြစ်တဲ့နေရာမှာချုပ်ပြောက်နေတယ်ဒီဘက်ကအရှိတရားကြီးကလည်းစွဲလို့မရဘူးဘုရားကအကျော်ဆိုရလဲကျွန်တော်ကတည်ပြီးသားဖြစ်တော့မရှိတော့မရှိတာလည်းမစွဲတော့ဘူးမရှိတာသိလိုက်တယ်မစွဲတော့ဘူးအခုကကျွန်တော်ကိုရှိတယ်လို့ကျွန်တော်ယူလိုက်တယ်အကျော်ကိုယူပြီးမှအဲ့ဒါကြီးကိုကျွန်တော်စွဲနေတာကြီးကိုမစွဲအောင်ပြန်ပြီးတော့ဒီအကျော်ကိုဖျက်အောင်ကျွန်တော်တို့ကအဲ့တော့မရတော့ကျွန်တော်တို့ကဒီဘက်ကဖျက်ချင်တယ်လို့ဖျက်မရတော့သူကရှိတယ်လို့ယူထားလိုက်စိတ်တိမ်မွေတယ်ဒီနေရာမှာဒီနေရာကိုမမြင်တဲ့အတွက်ကျွန်တော်ကတရားကရှာပြီးတော့လောကထဲမှာရှာတော့မတွေ့တော့မရှိတာကိုအရှိယူပြီးတော့ကျွန်တော်ကပြန်ဖြောက်ချင်တာဖြစ်တော်တော်တိမ်မွေပါလေအတွက်เนาะဒါကြောင့်မလို့ဒါလေးကိုဆက်ဖတ်ပြအောင်ဒီလိုအဲ့တော့ဒီဇာတိပြီးတဲ့အခါမှာ white book အပေါ်၌မျက်စိကမြင်မှုဒီအပြောက် spot ဟုတ်ပါသတိထားပါကအကြောင်းကာလဖြစ်ပါဘူးမနောကအပြောက်မှု၎င်းတင်းနှစ်သုံးခု၎င်းပုံတဏ္ဍအမည်နာမပေါင်းစိတ်နှိမ့်လို့ဖြစ်အမှတ်ပြုသိခြင်းသည်လောကသိမရှိသိညာဖြစ်လေသည်မျက်စိကမြင်သည့်အတိုင်းအကြောင်းဟုသိမြင်မှသာအရှိအတိုင်းသိတော့အရှိပရမတ်ဖြစ်ပြီးလောကမှထွက်ရာဓမ္မလမ်းပေါ်သို့တက်နိုင်ပြီရောင်လို့တည်လိုက်မှစတင်ပရမတ်ရောက်ကျွန်တော်တို့ကဓမ္မလမ်းပေါ်စတင်တက်ဓမ္မလမ်းလျှောက်တယ်သူကဓမ္မလမ်းကအပေါ်ကိုမရောက်ဘူးဖြစ်တယ်လျှောက်ဖို့နေတယ်ဆိုတော့ကျွန်တော်တို့ကနော်ဒါလေးကအလွန်သတိထားရမှာပါနောက်တစ်ခုကလည်းဥပမာလေးတစ်ခုပါပြီးခဲ့တဲ့အပတ်တည်းကလည်းဒါပြောပြပါအရှိပရမတ်နဲ့မရှိပြည့်ညက်ဥပမာဘိုးကောင်းငင်ကိုမော့ကြည့်ပါကအပြာရောင်သာတွေ့ရပါသည်မျက်စိသည်အယောင်ကာလာကိုတာမြင်မှုစီးရင်ဖြစ်ပါသည်မနောကမိုးကောင်းငင်ဟုသိခြင်းသည်တတ်မှတ်ချက်ပြုကပြည့်ညက်ခြင်း recognize ဖြစ်ပါသည်ဤသို့ဆိုလျှင်မျက်စိကအရှိအတိုင်းအယောင်ပရမတ်ကိုတာမြင်ခြင်း objective view ဖြစ်၍မနောကလောကသုံးရန်အတွက်ပုံတဏ္ဍအမည်နာမတို့ဖြင့်တတ်မှတ်ပြီးပြည့်ညက်တဲ့ကမိမိဘက်မှာအမြင် subjective view ဖြင့်ပြောဆိုရတယ်လောကအတွက်ကတော့ကျွန်တော်ဒီဘက်က subjective view ပဲပြောရအောင်ဒီတိုင်းမဲ့တော့ဒါလေးက objective view subjective view ဆိုဟိုအရင်တော့လည်းကျွန်တော်သင်မှုပါတယ်အတ္တနတ္တာအတူတူပါပဲအရှိကိုအရှိတိုင်းဆို objective view အနေနဲ့ကျွန်တော်ကနှလုံးသွင်းရမယ်နောက်အခုကကိုယ့်ဘက်က subjective နာမည်တွေ name တွေပြီးတာအဲ subjective view တွေဖြစ်တယ်ဒီနှစ်ခုလေးကလည်းတခုမညိတခုနဲ့ညိအောင်တရှူတော့တခုကနေမမြင်ရှူတော့တခုကနေညင်းအောင်ကျွန်တော်တို့ဖက်ဖက်ကနေလက်ပြီးတင်ပြပေးခြင်းဖြစ်ပါထို့ကြောင့်မျက်စိသည်အရှိပရမတ်ကိုဓမ္မအတွေ့သိရန်ဖြစ်ဒီမျက်စိကပရမတ်ဟာလားမျက်စိကအရှိပရမတ်ရှိတယ်မျက်စိမှာအဲ့ဒါကကျွန်တော်သိဖို့ရအတွက်ဖြစ်မနောကမရှိပြည့်ညက်အဲ့ဒါကလောကအတွက်သုံးရင်ဖြစ်တယ်။ကျွန်တော်ကမနောကဒီကျွန်တော်တို့နာမည်တွေပေးတယ်ပြောတယ်ဆိုအဲ့ဒါသုံးဖို့ရှိလို့မဟုတ်ဘူး။မရှိတာမရှိဘူးမနောမှာပြည့်ညက်ထားတဲ့ဟာတွေက။ဒါပေမဲ့ကျွန်တော်ကလောကမှာသုံးလို့ရတယ်။
ဆိုတော့ဒီနေရာကကျွန်တော်တို့တော်တော်တွေးဝေသွားမဲ့နေရာကျွန်တော်ကလောကကြီးကိုကျွန်တော်အရှိယူထားတာလောကကြီးကိုအရှိယူပြီးတော့သုံးနေတဲ့အတွက်အခုကျွန်တော်ကလောကကမရှိပြည့်ရသုံးရန်အတွက်ပါတော်တော်လေးကိုလက်ခံရတာတော့တော်တော်ခက်သွားတော်တော်လေးတော့စဉ်းစားကြရပါတော့ဒါလေးကလည်းနေနေစဉ်းစားကြည့်ပါဒါလို့စဉ်းစားလို့ဒီဟာလေးသာအဖြေလေးတစ်ခုတွေ့သွားလို့ရှိရင်ကျွန်တော်တို့တရားအားထုတ်တဲ့နေရာလို့မဟုတ်လဲလောကကိုသုံးသက်တဲ့နေရာတွေမှာကိုယ့်အတွက်အများကြီးအထောက်အကူတွေဖြစ်မှာဟုတ်ပါပြီဆက်ဖတ်ပြပါဦးမယ်ဒါလေးကဥပမာလေးတွေဆက်နေလို့ဒီချင်းဓမ္မနဲ့တည်ခြင်းလောကမျက်စိနဲ့ဥမနောဟိုပိုင်းခြားပြနေတာဒါလေးကတခုသဘောမပေါက်ရင်တခုနဲ့သဘောပေါက်အောင်ဆိုပြီးတော့မျက်စိကမြင်မှုစီးရင်းသာဖြစ်တော်လဲမနောကဖွဲ့စည်းမှုပုံသဏ္ဍာန်အမည်နာမတို့ဖြင့်တတ်မှတ်ကပြည့်ညတ်တင်ခြင်း recognize ဖြစ်သောကြောင့်လောကတွင်အရှိကိုအရှိအတိုင်းမသိနိုင်ရင်ဖြစ်တယ်ကျွန်တော်သိလိုက်ရင်မနောက recognize လုပ်တာဖြစ်ဖြစ်အဲ့တော့ recognize လုပ်လိုက်တယ်ဆိုပြည့်ညတ်တင်လိုက်တဲ့အခါကျတော့တကယ့်အရှိကြီးကိုကျွန်တော်မသိတော့ကြော်သွားတယ်တကယ့်အရှိကဓမ္မအဲ့ဒီဓမ္မကိုကျွန်တော်ကြော်သွားပြီကြော်သွားပြီပြည့်ညတ်တင်ပြီးတော့လောကလည်းကြားကြားတော့တဲ့အတွက်တကယ့်အရှိတရားကိုကျွန်တော်မသိတော့ဝိပဿနာအားထုတ်ကြတော့ယထာဘူတဉာဏ်ဆိုတာအရှိကိုအရှိတိုင်းသိရမျက်စိကအရှိကိုအရှိတိုင်းအကြောင်းပဲသိတယ်အမှမသိကျွန်တော်ပြောပြတယ်တတိလေးနောက်ကြထားတယ်ကျွန်တော်တို့ကမန်းလေးပြို့နေတော့ဒီအရှိဘက်သွားရင်ဟုတ်ကဲ့ရှမ်းကျူးမှာတောင်တန်းကြီးရှိတယ်ကျွန်တော်ကလည်းမျက်လုံးနဲ့မြင်လိုက်ရင်ဟာဒါကတောင်ကြီးပဲလို့ပြောမျက်လုံးနဲ့ဟာအခိုင်အမာကြီးဖြစ်အခိုင်အမာကြီးဖြစ်နောက်ကျွန်တော်ဟိုခတ်ဝေးဝေးပေါ့နော်ခတ်ဝေးဝေးမှာဟိုမှာမျက်ခင်းမြင်နေဟိုမှာခေါင်းဖင်းနေပဲနည်းနည်းဖြတ်သွားလှန့်ကြည့်လိုက်ခတ်ဝေးဝေးလေးလှန့်ကြည့်လိုက်မျက်ပင်မမြင်ရပါဘူးကျွန်တော်တို့ဒီနေ့စက်တည်ရဒီလောက်မျက်စိတွေနဲ့ခက်ဝေးဝေးရနှမ်းမျက်ပင်ရလို့မမြင်ဘူးသူအယောင်တစ်ခုမြင်ရစိတ်ဒါပေမဲ့ကျွန်တော်ကအဲ့လိုလေမျက်ခင်းမြင်ကျွန်တော်တို့ဘက်ကဒီဘက်ကမနှောမှာလိုရောင်ပြပုံစံကွဲတစ်ခုရှိနေပြီကျွန်တော်က ready made ပုံစံကွဲတစ်ခုကျွန်တော်ကဟိုကကျေးဇူးပြလိမ့်မယ်ကျွန်မဒီကမျက်ခင်းလို့ပြတယ်ဘယ်ဘက်ကတောင်မှာကြည့်လိုက်လို့ကျင်အဲ့လိုလေးမြင်လိုက်တယ်ဟာအဲ့တောင်ပဲတောင်မဲဆိုပြောလဲအမှဘာမှတကယ်အတိအကျကြီးသိရတာမဟုတ်ဘူးကျွန်တော်ကဘုံကမျက်စိကိုလာတာကာလာတွေလာတာကျွန်တော်ကဒီဘက်မှာပါပြီးတော့အခန့်ကွက်ကရှိပြီးတော့ ready made ကတခါလေပုံစံကွက်အဲ့ဒီပုံစံကွက်နဲ့ကျွန်တော်နှလုံးသွင်းပြလိုက်တာကျွန်တော်တို့ကဘယ်မှာအဓိကသဘောတစ်ဖြည်းဖြည်းသတိလေးတန်း TV တွေပဲကြည့်ရင်တခါကြမြင်နေတယ်ဘောလုံးကွက်တွေပဲကြည့်ရင်ဘာမှမြင်ရတာမဟုတ်အဲ့ဒါမျက်ခင်းမြင်ကြီးလုပ်ပြလိုက်တာအကြောင်းကိုကျွန်တော်ကဒီဘက်ကကျွန်တော်အထဲမှာ ready made ကခံခွက်ကရှိအဲ့ဒီကောင်လာလိုက်တယ်နဲ့ကျွန်တော်ကဒီဘက်ကနေတော့လာမြက်ခင်းမြင်ဒီမျက်စိကိုကျွန်တော်တို့ကလေလောကကြီးကအပြင်မှာရှိတယ်ထင်တယ်လောကကြီးကအတွင်းမှာပဲရှိတယ်အပြင်မှာကဓမ္မတွေပဲရှိတယ်အပြင်မှာကဘာပဲရှိရလဲမျက်စိနဲ့ဆက်ဆံတာအစဉ်နားနဲ့ဆက်ဆံတာအတန်နှာခေါင်းနဲ့ဆက်ဆံတာအနဲ့ရှာနဲ့ဆက်ဆံတာအရကိုယ်နဲ့ဆက်ဆံတာအထိအဲ့ဒီ၅မျိုးကလွယ်ပရမတ်တွေလည်းရှိတရားတွေဘာမှမရှိကျွန်တော်လောကမရှိဘူးအတွက်လောကပဲမှရှိရအတွင်းနဲ့ကျွန်တော်ကအခုကလောကကြီးရအပြင်မှာဖြစ်တဖြည်းဖြည်းနဲ့အဲ့ဒါတအားခက်လို့နော်ဒီနေရာကဒါလေးကဝိပဿနာဆိုအတွင်းရှုဆိုတာပြောတာလောလောလေးရဲ့ဒါပေမဲ့အတွင်းတဘောကိုကျွန်တော်နားမလဲတော့အတွင်းနဲ့မရှုတဲ့ဟုတ်ဖြစ်အဲ့တော့ကျွန်တော်ကအပြင်မှာလှမ်းကြည့်လိုက်ကိုကမျက်ခင်းလို့တရေတည်းတစ်ခုယူထားလိုက်လှမ်းကြည့်လိုက်ရင်အဲ့လိုအယောင်လေးပြင်တယ်ကျွန်တော်ထက်ပါမျက်ခင်းကြီးဖြစ်တယ်အဲ့ဒါTV ထဲမှာခေါင်းပြိုက်သွချင်းခေါင်းကွင်းလန့်ကြည့်လိုက်စိတ်ကအဲ့ရဘာအကြောင်းတွေပဲရှိကျွန်တော်ဘာဖြစ်နေမျက်ခင်းဖြစ်နေကျွန်တော်တို့မနော်ဒီထဲကျမှလောကကြီးဖြစ်သွားအပြင်ကအကြောင်းပဲလားနည်းနည်းလေးစဉ်းစားကြည့်ကျုပ်ဘောလုံးမကျတဲ့လေဟောဘောလုံးသူကသူထဲမှာဘောလုံးကိုယူလိုက်လို့ TV screen ပေါ်မှာဘယ်ဘောလုံးမှမယူကာလာပဲရှိကာလာပြင်းနေကာလာပြောင်းတာသူထဲကခံကွက်ကလေဘောလုံးလုံးယူလိုက်တယ်ဒီထဲမှာဘောလုံးကြီးဖြစ်ကျွန်တော်ဘောလုံးမဖြစ်ကိုယ်ထဲမှာလောကအကောလုံးမဖြစ်လောကကြီးကဒီထဲမှာဖြစ်နေလောကကဒီထဲမှာရှိနေဘာလို့ဆိုပုံစံကွက်ကကျွန်တော်ထဲမှာရောင်းနေ ready made ပုံစံကွက်ကြီးကနှလုံးသွင်းတာကပုံစံကွက်နဲ့နှလုံးသွင်းတာဘာပုံစံကွက်ဆိုအစွဲပုံစံကွက်
ဆွဲပုံစံကွယ်ဥပါဒဏ်เนี่ยဒါတွေကကျွန်တော်တို့ကဒါတွေကစัญญาတွေသိတယ်အဲ့ဒီစัญญาဆွဲသွားဆွဲသွားတခုခုဖြစ်လိုက်တော့ဖတ်တော့အဲ့ဒီဥပါဒဏ်စัญญาနဲ့ဆွဲစัญญาနဲ့ကျွန်တော်ကပုံစံကွယ်ပြောက်ဒါကမြခင်းမြင်ဒါကဘောလုံးတလန့်ညာဒါကတောင်တန်းနေဟာကျွန်တော်ကဒီထဲမှာဖြစ်နေကြမျက်လုံးနဲ့ဝင်တာအယောင်နေဝင်ဝင်ဒါပေမဲ့ကျွန်တော်တို့မသိဘူးအဲ့ဒီလောက်တော့မသိနိုင်နေဘူးဆရာရဲ့အဲ့ဒီလောက်ကမလွယ်မလွယ်ဘူးကျွန်တော်ဘလောက်ပဲစတင်ခဲ့လဲဒါလေးကအရေးကြီးလို့ပြောပြန်လူရဲ့အဲ့ဝိပဿနာကိုအရေးကြီးတယ်မထင်အားမထုတ်ကျွန်တော်မတ်တက်ရဲ့လမ်းလျှောက်တယ်ခင်ဗျာဘာသတိတူလိုက်တယ်ကျွန်တော်ခြေတော့မှရားတယ်လေမာတဲ့ sensation ကမျက်လုံးမှကျွန်တော်မတွေ့ဘူးဟာကျွန်တော်မျက်စိနဲ့ကြည့်ရရင်တော့မျက်စိနဲ့ကြည့်ရမာရာကြီးတွေလုံနေကျွန်တော်တို့ကကျွန်တော် realize ရှိတာကကြာကျွန်တော်မျက်လုံးနဲ့ကြည့်ရကြမမာဘူးကျွန်တော်ခြေအောင်နဲ့ထိတာမာတယ်ဒီကျန်းတွေကိုကျွန်တော်ခြေအောင်နဲ့ထိရင်မာတယ်ကျွန်တော်မျက်လုံးနဲ့ကြည့်ရင်အဲ့မာတဲ့ဆိုတဲ့ကျွန်တော်မရဘူးမသိဘူးဟာအဲ့တော့မျက်လုံးကမာတာတော့ကျွန်တော်မသိတော့ဒါပေမဲ့အစင်းလို့တော့မသိဘူးမာတာကိုတော့စတင်ရုပ်တက်ပထမအစင်းက realize ဖြစ်လာ negative ကနေစယုံလာအောက်ထဲကနေတက်ကျွန်တော် positive တော့မရောက်သေးဘူးမြင်တာတော့အစင်းလို့မမြင်နိုင်သေးဘူးအဲ့လိုမှာဒါပေမဲ့မြင်တာမမာတော့ဘူးကျွန်တော်စတဲ့ realize ဖြစ်တယ်သတိထားလိုက်အဲ့လိုသတိရထားလိုက်ရောလေအဲ့ဒီမြင်တာကလေမမာဘူးခြေရောက်ကထိတဲ့ဟာပဲမာတယ်ဆိုတော့လေဘယ်မှတ်တာတင်ညာပဲမှတ်တယ်အဲ့ဒီတင်ညာဆိုတော့ဘာနဲ့ရှင်ပြီးတော့ပေါ်တဲ့တင်ညာသတိနဲ့ရှင်ပေါ်တဲ့တင်ညာသတိနဲ့ရှင်ပေါ်တဲ့တင်ညာကလေနောက်တစ်ခါကျွန်တော်ကလမ်းလျှောက်လို့သတိထားလိုက်ရင်လေကျွန်တော်ကလောက်တာမဟုတ်အဲ့တညာပေးလိုက်တာမင်းမမာဘူးမျက်လုံးကဟာကျွန်တော်ကမျက်လုံးကမမာတာကြီးသိသွားတယ်မင်းခြေတော့ကပဲမာတယ်ဘုရားတညာပဲကျွန်တော်ဘုရားသိသွားတယ်အရင်တော့သတိနဲ့ရှင်ပြီးတော့ training ပေးထားတဲ့တညာကအခုသတိလဲရှိရောသူကသတိရှိကြမလိမ်ရဲဘူးသူလိမ်လို့မရအမှန်တိုင်းကျွန်တော်ကိုသိစေတယ်ဟာမျက်လုံးကမမာဘူးချောက်ကမာတယ်ကျွန်တော်သတိမရှိရင်တော့လိမ်နေရကျွန်တော်လည်းသတိမရှိရောလို့ဆိုမကြောက်ရဘူးသူကြောက်တာကျွန်တော်ကြောက်တော့မဟုတ်သတိကြောက်သတိလည်းမရှိတော့ကျွန်တော်ကြောက်တော့ပြန်လည်းမာသွားပြီကျွန်တော်သတိမရှိတဲ့အချိန်ကျွန်တော်ဝင်းလိမ်တာကျွန်တော်တို့သိတယ်ဆိုတာတညာပေးတဲ့အချိန်သိတယ်နည်းသဘောပေါက်တယ်သဘောပေါက်တယ်ကျွန်တော်ဩအဲ့တော့ကျွန်တော်ကအခုသတိရှိပြီးတော့တညာလေး knowledge နဲ့သိချာနှလုံးသွင်းလို့ရှိရင်လေကျွန်တော်ကအဲ့ဒီတညာအားကောင်းလာတာလည်းမြတ်သတိနဲ့ရှင်တဲ့တညာတွေအားကောင်းလာတယ်မြတ်အမှန်ကိုစတဲ့ပြေးပြေးကျွန်တော်တို့မှသိခွင့်နေရစင်ကျင်ရမလို့သတိစိတ်နဲ့ဖတ်ဆိုအဲ့တညာကျွန်တော်ကိုပေးပြီးသားကျွန်တော်တို့ကစင်ကျင်တာမဟုတ်ဘူးသတိပဲလုပ်လိုက်သတိရှိလိုက်တာနဲ့အဲ့သတိနဲ့တွေ့တဲ့တညာသတိရှိကြမလင်ရဲဘူးသူသတိနဲ့ရှင်ပြီးတော့မှတ်တဲ့အမှတ်တိုင်းတွေပဲကျွန်တော်တို့ပြန်ပြီးတော့မြင်တာမမှားဘူးကွာမင်းထိတာပဲမှားတယ်ဆိုအဲ့တညာပြလို့ကျွန်တော်သိသိသွားတာကျွန်တော်အဲ့ဒါကိုစင်ကျင်စရာမလိုတော့ပထမတော့သတိနဲ့ရှင်ပြီးတော့ကျွန်တော်ကဒီတညာကို training လုပ်ရတာမင်းမှတ်တာမင်းဒီကြည့်ကအခုတတိနဲ့ရှင်တယ်မင်းမျက်လုံးကမမာဘူးခြေရောက်ကမာတယ်မင်းဒီလိုသိချာလောက်တာတန်းဆိုအဲ့လိုကျွန်တော်ပုဂ္ဂလပြာပါရနဲ့သူ့ကိုမောင်းငယ်ရအဲ့လိုလဲမောင်းတော့တတိကအားကောင်းလိုက်ကြတတိရှိလို့ရင်ဒီတညာမလိမ်ရဘူးအဲ့အမှန်တိုင်းကျွန်တော်ပြန်ပြန်ပေါ်တာတတိမရှိရနဲ့တော့မရဘူးအဲ့ကျွန်တော်တို့လိန်ခံရတာပဲတတိမရှိရင်လိန်ခံရတယ်အရင်တော့မှတ်ထားတဲ့တညာတွေကမနှောကတညာတွေကကျွန်တော်တို့ဥပဒ္ဒေနဲ့ဆွဲဆွဲပြီးအဲ့တိုင်းကြီးပဲကျွန်တော်သိရအဲ့တော့ကျွန်တော်တို့သိတာကကျွန်တော်တို့သိတာမဟုတ်စညာကပေးပြီးနေတယ်ကျွန်တော်တို့သိတာမြင်သွားတာစညာသိခိုင်းတဲ့အချိန်ကျွန်တော်တို့သိသိမြင်သွားတာ realize ဖြစ်သွားတယ်အဲ့တော့ကျွန်တော်ကစတင်ပြီးတော့ဉာဏ်လုံးကမမာကြောင်းဒီတော့သတိလေးထားကြည့်ပါလားစတင်ဒါလက်တွေ့ဝိပဿနာဆိုဒါပဲခြေရောက်ကထိတဲ့နေရာပဲမာတဲ့ sensation မျိုးရတယ်ဉာဏ်လုံးမှာအဲ့လို sensation မျိုးအစင်းအထိမသွားပါဘူးအဲ့လောက်သွားရင်တော့မစိုးnegative တွေကနေရောစရုံးလို့ positive ခဏလေးနေ positive ကြီးဇွတ်မလုံးနဲ့မရဘူးမသွားနဲ့အကြောင်းတွေပြည့်စုံတော့တော်သူဝင်လာလိမ့်မယ် positive တွေဖြစ်လာဟုတ်လားဒါကြောင့်မလို့လက်တွေ့တွေမှာကျွန်တော်တို့စတင်ပြီးတော့ဒီလိုလေးတွေညှုံးခဲ့ဟောအခုပြန်စဉ်းစားကြည့်တော့ဩအဲ့လိုတွေတက်လာတာပါလားဆိုပြန်မြင်လာတယ်ကျွန်တော်တို့သူများအစင်းဆိုတိုင်း light မစင်းနဲ့မရဘူးဒါကကျွန်တော်ကဒီ theory ရနမောလေရေးလာမြောင်းပေးပေါ့တစ်ချိန်မှရေးလာအောင်ဥမြောင်းလေးပေးတာလေးလာတာကြာဦးနာဝါလေးကိုနှလုံးလေးစသွင်းကြည့်ရကိုရလာမြောင်းလေးရင်ပေးတာနောက်ကြိုက်ဆိုရေးကလိုက်လာတယ်အကြောင်းပြေမြောင်းမပေးရင်လည်းမလာဘူးရေးကလမ်းကြောင်းမထိုင်လည်းမလာဘူးကျွန်တော်ကနောက်လို့ theory လည်းသိရတယ်ကျွန်တော်ကဟုတ်လားကိုအားထုတ်တဲ့သတိဂုရိယသမารီလည်းဖြည့်စွမ်းရတယ်
ဖြေသန်းတို့ပြေးလိုက်တော့အဲ့ပြောင်းနိုင်စင်းလာလိမ့်မယ်ကျွန်တော်တို့ကဒီလိုလေးလက်သဘောပေါက်တယ်နော်ဟုတ်ပါဘူးအဲ့တော့ဒီနောက်တစ်ခုဖတ်ပြပါအောင်နည်းနည်းပိုရှင်းသွားအောင်နော်မြင်ရင်ဓမ္မနဲ့သိခြင်းလောကမျက်စိကမြင်မှုစိတ်နာဖြစ်တော်လဲမနောကဖွဲ့စည်းမှုပုံသဏ္ဍာန်အမည်နာမတို့ဖြင့်သတ်မှတ်ကပြည့်ညတ်တင်ခြင်း recognizing ဖြစ်သောကြောင့်လောကတွင်အရှိကိုအရှိတိုင်းမသိနိုင်ခြင်းဖြစ်သည်လောကကကျွန်တော်မျက်လုံးကမြင်မားနေရတယ်ဒါမသိခဲ့ဒီလိုပဲတညာမှတ်တာမျက်လုံးကမြင်မားတယ်ဆိုဟုတ်လားဟုတ်ပြီဥပမာပိုက်ဆံကိုလောကတွင်ရှိတရားဟုခင်ကြပါသည်လူတွေက sport တွေပါဒီကာလာတွေပါဆိုသိစိတ်ဝင်တော့ပိုက်ဆံနဲ့လူတွေသေးချင်ကြိုင်နေတယ်လုတ်ပြလိုက်ရတာဒါမှဟတ်ချီအောင်လို့ပိုက်ဆံဆိုတော့လည်းပတ်မိသွားမှာဟဲ့လားပက်ဆန်ကိုကျွန်တော်ရှိတယ်ထင်ကြပက်ဆန်ရှိမှချမ်းသာတယ်နော်အဲ့တော့ပက်ဆန်ကိုလောကတွင်ရှိတရားဟုထင်ကြပါလိမ့်ပက်ဆန်အများကြီးရှိရင်အထင်ကြီးရပါတယ်ပက်ဆန်မရှိသူကိုအထင်သေးကြပါတယ်အမှန်တကယ်သဘာဝရှိတရားမှာပက်ဆန်ဆိုရှိဘူးနော်ဘာပဲရှိစက်ကူပဲရှိတယ်စက်ကူတာဖြစ်ပါတယ်စက်ကူအပေါ်တွင်ဈေးရောင်ဖွဲ့စည်းမှုပေါင်းတရားတန်တထောင်တန်တသောင်းတန်ပုံတန်ရှိပေါ်သွားသောကြောင့်အမည်နာမနိုင်နေတဲ့ပက်ဆန်ဟုသတ်မှတ်ခြင်းအမှတ်ပြုခြင်း recognizing ဖြစ်သွားတယ်။ယင်းတို့ကိုလည်းပက်ဆန်ဟုသတ်မှတ်ချက်ပြုထားခြင်းကြောင့်တန်ဖိုးရှိဒါပက်ဆန်သုံးလို့ရတယ်ဆိုတန်ဖိုးရှိဒီကဒီစက်ကူရဟုတ်လားတန်ဖိုးရှိသွားတယ်။အဲ့တော့ပက်ဆန်ဟုသတ်မှတ်ချက်ပြုထားခြင်းကြောင့်တန်ဖိုးရှိနေခြင်းဖြစ်ပါလေ။ယင်းတို့ပက်ဆန်အဖြစ်အတိအမှတ်ပြုခြင်းမှပယ်ဖြစ်လိုက်ပါကစက္ကူတာဖြစ်လေထိုအခါအလကားပေးတောင်မယူကြတော့ပါယင်းတို့အပေါ်တွင်ပက်ဆန်ဖြစ်အမှတ်ပြုထားခြင်း recognizing ကြောင့်သာတန်ဖိုးရှိနေခြင်းဖြစ်ပါသည်မနောကအမှတ်ပြုခြင်း recognizing မရှိပါကမြင်မှုစီးရင်အပေါ်တွင်မြင်ကမတ္တဖြစ်ကတွေ့တာစွဲလန်းမှု judgment လေမရှိတော့ဘူးပက်ဆန်ကိုလောက၌သုံးယုံတာသုံး၍မစွဲတော့ဘူးလောဘစွဲဒေါသစွဲမောဟစွဲလို့မှกินတယ်မကက်ကြီးတော့ဘူးလောဘဒီတက်ဖြစ်တာဒီတော့ပက်ဆန်တွေတကယ်ရှိတယ်ခင်းတယ်နည်းနည်းလေးစဉ်းစားတယ်ဒါလောကသမှုရိနေတရားဤပရမတ်တော့ခေါ်သေးတာဟုတ်ဥပမာဒါကကျွန်တော်လူတွေနားလဲအောင်ဒါကြီးကလူတွေအိမ်မှာတရားတန်တစ်ထောင်တန် size 2လဲထားပါတော့ဒီမှာပါနေရာတန်တွေထပ်ပါဘာယူလဲသိလားတစ်ထောင်တန်ယူပါအဲ့ဘောကတန်းနောက်က3ညာ4လုံးမှာယူတာပဲမနော recognize လုပ်တော့ဒါတန်ဖိုးရှိတယ်မျက်လုံးကမသိဘူးတန်ဖိုးရှိတယ်ရှိဘူးမနော recognize လုပ်တယ်တန်ဖိုးရှိတယ်ဒီလုံးကအဲ့ရည်အကုန်အတူတူသဘောမျိုးယူတာယူတာကျွန်တော်ကတကယ်တမ်းဓမ္မအစီတရားမျက်လုံးမှာမနှောတဲ့မျက်လုံးကိုကျွန်တော်သိတယ်လောကကြီးဆိုတာမရှိဘဲနဲ့ပြည့်ညက်ထားတယ်ကျွန်တော်ကိုလိန်ထားတာဒါရီကလည်းစိတ်ဆက်ကူလေးပေါ်မှာရိုက်လိုက်ရိုက်ပြောဒါကိုမင်းသုံးလို့ရတယ်ဒါကြီးကမင်းဟုတ်လားတော့ဒီအားဆိုပက်ဆံဘလောက်တန်တယ်ဆိုတော့မှာပြောဥမာကျွန်တော်တို့အခုစတိုးဆိုင်တွေပါတယ်စူပါမားကတ်ကြီးသူဆိုင်ကတသိန်းမိုးဝယ်လို့ရှိရင်ပြောတသောင်းမိုးဆိုပြီးသူကတစ်ခုထုတ်ပဲကပြားတစ်ခုကပြားပေးတယ်ပက်ဆံပြောအဲ့ဒီကပြားကဘာလို့သူဆိုင်ကိုပြန်ဝယ်လို့ရှိရင်အဲ့ဒီဥမာတသောင်းမိုးကပြားပေးလိုက်တယ်ဒါလက်ဆောင်ပေးတယ် gift a gift voucher လာပြဲသူများတော့သူများဆိုင်တော့ဝင်လို့ရမှာတရားကြီးကဆက်ဆံမှာမဟုတ်ကြက်ပြားကြီးပဲဘယ်သူမှလက်မကန်သူကတတ်မှတ်တာသူစတိုးဆိုင်တော့အဲ့ဒါအဲ့ဟာနဲ့တွားပြီးတသောင်းမိုးပြန်ဝင်လို့ရပြီပြင်တော့ဝင်လို့မရဘူးဆိုသူဆိုင်သူပဲပြန်ရောင်းအောင်လုပ်ပြလိုက်တာဒါလူတွေကအကုန်လှည့်စားလို့ရတယ်တတ်မှတ်ချက်တူတန်ဖိုးရှိလေသူဆိုင်တော့သူကဒါကသူဆိုင်ရပြီတော့တသောင်းမိုးပြန်ဝင်လို့ရဒီကြက်ပြားကြီးနဲ့တသောင်းမိုးဆိုတသောင်းကဘာမှမပြောသူများဆိုင်တော့ဝင်တော့မင်းဘယ်ကြက်ပြားကြီးဘာလို့ငါ့ကိုလာပြီဆိုဘယ်သူမှလက်မကန်နင်းလားrecognize တော့ကြားလိုက်တာကျွန်တော်တို့လှည့်စားနိုင်တယ်ကျွန်တော်တို့ recognize အခုကျွန်တော်တို့ကအဲ့လိုအခုသိသွားတယ်ဩတို့မနောကလှည့်စားနာပါလားဆိုတော့
သုံးယုံမဲ့တော့သုံးတာပဲလောကဒါပဲသုံးလို့ရတယ်ဒါမသုံးလို့မရအဲ့တော့ကျွန်တော်အဲ့ပုံမှာလောဘကြီးနဲ့ဖက်တွင်မထားတော့သုံးယုံမဲ့သုံးတယ်ဆွဲသေးလားမဆွဲတော့သုံးယုံမဲ့သုံးမဆွဲနဲ့ဆိုရေနာနဲ့မတော်နဲ့နားနဲ့မနှောနဲ့နှာခေါင်းနဲ့မနှောရှားနဲ့မနှောကိုယ်နဲ့မနှောအဲ့ဒီကူပိုင်းတည်မှာဓမ္မတက်တတ်တကယ်ရှိတာတရားနဲ့နေရတာဉာဏ်ဉာဏ်စသည်ဒါပေမဲ့လောကကြတော့တယောက်နဲ့တယောက်ပြောဖို့သဘောသုံးပဲတကယ်ဟာရင်ပေါ့ရှိဖို့ကျွန်တော်တို့ကအဲ့အရာကိုအရှိသေးနေတာခုကျွန်တော်ပြောဒီကျွန်တော်ဇပွဲလိုကလက်ထိုင်ဒီကလက်ထိုင်ကျွန်တော်ကလက်ထိုင်ကြီးကိုရှိသေးနေတာမဟုတ်လေဒါကြီးကိုကျွန်တော်တစားတွေဆွဲတယ်လှုပ်ချောင်းနေပဲရအဲ့ရရသုံးဖို့လေဒီလိုထိုင်ကုန်ဖြစ်ကျွန်တော်စဉ်းလိုက်တော့ထိုင်လို့ရထိုင်တာသုံးတာကျွန်တော်ဒီထိုင်ကုန်သုံးဖို့အတွက်ပဲတကယ်ထိုင်ကုန်အစီအကြီးမရှိဘူးဆိုရင်လေကျွန်တော်ထိုင်ကုန်ကိုသုံးဖို့လောက်ပဲစဉ်းစားတာအခုကမဟုတ်ဘူးထိုင်ကုန်ကြီးကထိုင်ကုန်လေးကဘယ်လိုပုံစံလေးရမှလှအာသူကလောက်ကုန်ပြီသူကထိုင်ကုန်ကဘယ်လိုပုံစံမှမလေးဒီကဘယ်နိုင်ငံလောက်တာဒီထိုင်ကုန်ကမပြီးတော့ဘူးလေကျွန်တော်ပြောပြတာဟင်လားအရှိယူလိုက်တယ်နော်ဟိုဘက်ကိုဆက်ပြီးတော့သွားပြီကျွန်တော်တို့ကမရတော့အဲ့တော့ကျွန်တော်တို့ကသုံးယုံပဲသုံးမစွဲနဲ့ဆိုတာကလောကမှာလေကျွန်တော်တို့လောကအနေနဲ့သုံးနေတယ်တိတိနဲ့သုံးနေဒီပတ်စံတွေကတတ်မှတ်ချက်တစ်ခုကြောင့်တန်ဖိုးရှိတယ် recognize အဲ့ recognize ကိုကျွန်တော်ကအဲ့လောက်လေးနားလည်လောကသုံးဖို့အတွက်လောက်ပဲတန်ဖိုးရှိလို့နားလည်တော့ပြီအဲ့ဒါဘာအဲ့လိုလေးနားလဲကွာတော့လောကတဲ့ကိုတခုတည်းတင်တော့မရဘူးလောကကိုဒီဓမ္မနဲ့ဒီမိုကရေစီလေးချက်ကန်ဘယ်လန့်စ်ကန်လို့ကလောကကြီးတခုတည်းဆိုသူကဘိုးကြတယ်ကျွန်တော်ကလောကကြီးတခုတည်းဆိုဘိုးရီကြလို့ဒီလောကကိုဓမ္မနဲ့ပြန်ပြီးတော့ချက်ကန်ဘယ်လန့်စ်လုပ်လိုက်မှဒီလောကတွေကျွန်တော်မနစ်တော့လောကကိုသုံးယုံမဲ့သုံးမစွဲတော့ဘူးဆိုတဲ့အသင်ကဒီဘက်ကဓမ္မနဲ့ပြန်ပြီးတော့လောကကိုဓမ္မနဲ့လောကကို check လုပ်နိုင်တာ balance ဖြစ်သွားကျွန်တော်တို့အခုကဓမ္မကိုမတွေ့ဘူးမြင်နေဘယ်မှာရှိမှန်းလဲမသိဘူးအခုကမြင်နေနေရာမှာဓမ္မကြားနေနေနဲ့နဲ့နေစားနေနဲ့ဖြီးနေနေဓမ္မကိုတွေ့လိုက်တဲ့အခါကျမှမနှောကလောကသာကျွန်တော်ကလောဘနေသိမ့်နိုင်တယ်ထိမ့်နိုင်တယ်တော့တပူရီလို့ပြောနေတာတကယ်တမ်းဒီဘက်ကဓမ္မကိုမမြင်သေးတွေ့ကျွန်တော် counter မလုပ်နိုင် check and balance မလုပ်နိုင်မနှောကိုမလုပ်နိုင်ဘူးကျွန်တော်မနှောကိုမလွန်ဆန်းနိုင်ရင်နာနဲ့မနေတတ်ဘူးကြားတာနဲ့မနေတတ်ဘူးနာနာစားတာထိတာနဲ့မနေတတ်ဘူးမနှောကအကုန်လုံးလွှမ်းမိုးပြီးတော့အားလုံးကလောကကြီးတည်းမရှိလောကကြီးတည်းမှာအရှိထင်ပြီးတော့ကျွန်တော်ကနေနေရမနှောကအကုန်လွှမ်းမိုးပြီးတော့မနှောတတ်မှတ်ချက်တိုင်းကျွန်တော်တို့ကလိုက်ပြီးတော့သူတတ်မှတ်တဲ့အတိုင်းလိုက်ခံနေရတာကျွန်တော်တို့မှာဒါပေမဲ့မြင်တယ်လေမြင်တာကမနှောကသူမြင်နေတယ်လို့မြင်တယ်သူဆုံးဖြတ်တဲ့အတိုင်းကျွန်တော်ကလိုက်နာရတာမနှောဆုံးဖြတ်ချက်အတိုင်းလိုက်နာရတာအဲ့မဲ့မနှောကဆုံးဖြတ်တာသူပြောသူပြောချင်လို့ပြောတာကျွန်တော်ကယုံရတယ်တကယ်အရှိကပါ့မျက်လုံးကပဲသိမြင်တာကိုတကယ်အရှိကိုဘယ်သူကပဲသိတာမျက်လုံးကပဲသိတာမျက်လုံးကသိတော့ဟာလူတယောက်ကိုယ်လိမ့်တာမလိမ့်မှန်းနဲ့ကွာဒီအကြောင်းနေငါသိပါတယ်ဟာဟုတ်ကောင်မလိမ့်ရတော့ဘူးကိုကအမှန်မသိရင်လေသူပြောတာလေအဟုတ်ထင်ရတယ်ကျွန်တော်တို့မှာနင်းလားခုကျွန်တော်တို့ကလေမျက်စိကိုမသိတော့လေမနှောပြောတာတွေကြီးပဲကျွန်တော်အကုန်ယုံနေရတယ်။နှောသတ်မှတ်တဲ့အတိုင်းအကုန်ယုံရတယ်။အခုတော့ကျွန်တော်ကမျက်စိသိလာ။အဲမနှောမင်းငါလျှောက်ပြောမနေနဲ့မင်းပြောကြတယ်။ဟင်းမျက်လုံးနဲ့ကလည်းတွေ့ပြီးသားဒီကောင်ကအမှန်ပြောလိုက်။ဟမ်လူတွေနားလေအောင်အဲ့လိုသင်ပါရမှာ။အဲ့တော့မင်းပြောတိုင်းငါမယုံနိုင်တော့ဘူး။ဟာအဲ့ဆိုကျွန်တော်တို့ဒီကလူတွေကဒီလိုသင်ပါရတယ်စားလို့သင်ရင်သိနာမလဲ။ဟုတ်လား။လူကလူလိုပြန်နေရတာ။မင်းငါမျက်လုံးကတွေ့လိုက်ပြီမျက်လုံးနဲ့ကလည်းတွေ့ခဲ့တယ်။ဒီမျက်လုံးကသူ့အမေအမှန်တိုင်းငါသိသွားပြီ။အဲ့မင်းမင်းတော့မင်းငါ့ကိုလျှောက်လိမ့်နေတယ်။မင်းပြောတိုင်းမယုံတော့ဘူး။အာဒီလို counter check and balance လုပ်တာပေါ့။အခုကကျွန်တော်ကမျက်လုံးကတခါမှမတူဘူး။ပရိကုကမတော်ပြောတဲ့တိုင်းဟာမင်းအာကိုပါတကွာလှုပ်ဆမ်းမှာ။မင်းပုံအပ်ထားတာလား။အဲသွားတာပဲကျွန်တော်တို့ကလိမ့်ဆန်နေတော့။နင်းလား။အခုကျွန်တော်တို့ဖြစ်နေတာအဲ့ဒီဖြစ်လူတွေနားလဲအောင်ဝိပဿနာဆိုတာဒီလိုပြောရင်ဝိပဿနာလို့တော့ထင်မှာမဟုတ်ဘူး။ဒါကမှဝိပဿနာတကယ်နားလဲမှာဒီလိုသင်မှာ။ဟုတ်လား။ဒါကြောင့်မစရရမြင်မြင်နဲ့မှတ်ဟမ်မင်းမျက်လုံးကိုတွေ့အောင်ရှာမင်းတော့မနှောအိပ်ပဲမင်းသွားမယ်အလိမ့်ကြီးမိနေတာအဲ့ကောင်လိန်တက်ကောင်ကိုကလက်မျက်လုံးကမရှာတဲ့မရှာတဲ့တော့မနှောနဲ့တွေ့ရအလိမ့်ကြီးခန်းနေရနင်းလားအဲ့တော့ဟမ်စ
စားတင်ရတယ်သဘောမဒီတစ်ခုကိုလေ present လုပ်ရတာကိုမလွယ်ဘူးကျွန်တော်မှအခုလဲစီပဲမလဲကြိုးစားပြီး present လုပ်ရတာဒီတဲ့ကိုကိုယ့်ရဲ့နှလုံးသားသင်ဘယ်လိုပြောရင်ကောင်းအောင်လဲဆိုတာလေပြောရင်းနဲ့ကျဲနေရဒီကဒီအခုပြောတဲ့အိမ်ကပါလာတာပေါ့ကွအိမ်တော့လည်းကြိုးမတွေးမိဘူးအခုပြောရင်းနဲ့ကျမှတဖြည်းဖြည်းပေါ်လာတယ်ကွာဒီတဲ့ကို I will say ရတယ်ဒီသဘောပေါက်အောင်ဘယ်လိုပြောမယ်ဆိုတာဝိတဝိစာလောက်ရတယ်ကျွန်တော်မှဒီပြောရင်းလေးနဲ့အဲ့တော့မှကျွန်တော်တို့အခုမှမတော်အိုင်ပဲကျွန်တော်ကပြောတဲ့ရုံးနေနဲ့အမှန်တည်းတဲ့မျက်လုံးကိုလည်းရှားအောင်လေ့လာအောင်သူပြောတာလေးလည်းနားထောင်အောင်ဒါမှမနောပြောတာတွေဟုတ်ဟုတ်ဟုတ်လားကျွန်တော်တို့ကကောင်တာလုံနိုင်တာလေ check and balanceလုံနိုင်တော့လောကနဲ့တပါးနဲ့ပြန့်ပြတ်တတ်တာနေတတ်လာမှာပေါ့ဒီကျွန်တော်ကဘောကလောကဓမ္မဆိုတာပြောတော့လွယ်နေတယ်ဝိပဿနာဆိုတာဒါပဲကျွန်တော်ကဒီလိုသိသွားတယ်ဓမ္မကလည်းသိတယ်အဲကြောင့်လောကကိုကျွန်တော်ကပြောစရာရှိရပြောတင်တာလေးတွေပြောတယ်လှုပ်တင်တာလေးတွေလှုပ်တယ်တွေးတင်တာလေးတွေတွေးတယ်တကယ်မထင်တော့ဘူးတကယ်မထင်တော့တွေးတင်တာပဲတွေးတယ်မတွေးတင်တာတွေမရှိတာတွေရှောက်တွေးမနေမတွေးတင်တာတွေရှောက်မတွေးတော့ဘူးဘာလို့ရှိမှမရှိတယ်သိသွားတယ်ခုကျွန်တော်တို့ကတွေးတာတွေဘာလို့လျှောက်တွေးတာသိလားရှိတယ်ထင်လို့လျှောက်တွေးလွယ်အောင်မဲ့ဘာပြောမလဲသိလားသုံးတာသုံးမစွဲနဲ့ဆိုတော့ဘာနဲ့တူလဲသိလားမှတ်တာအိမ်သာနဲ့တူအိမ်သာနဲ့တူအိမ်သာသုံးတော့သုံးရတာပဲအိမ်သာကြီးစွဲနေလားဘာမလဲအိမ်သာတဲ့အမြန်ထွက်ချင်တာပြီးပြန်ပြီးတဲ့အိမ်သာနန်းတွေပိုးစိုးသေးတယ်ဟမ်ဒါပေမဲ့မသုံးလို့လည်းရလားအိမ်သာမသုံးလို့လေမရဘူးအိမ်သာတဲ့တော့ဆိုဖာတွေချပြီးတော့ထိုင်မနေနဲ့ဒီတော့အဲ့လိုဖြစ်နေတာမသိပါဘူးနော်ဟမ်ဒီတော့တော့အဲ့လိုများဖြစ်နေတာတော့မသိဟမ်ဟဲ့လားအဲ့တော့အိမ်သာလို့သဘောလောကကြီးကိုအိမ်သာလို့သဘောထားနိုင်ဘယ်လောက်ကောင်းလဲဒီတန်းအဲ့အဆင့်ရောက်လာဟမ်လောကကြီးကိုအိမ်သာလို့သဘောထားနေသုံးသာသုံးမစွဲနဲ့ဆိုအဲ့အစဉ်ရောက်မှဖြစ်မှာလောကကိုအိမ်သာလို့မြင်လိုက်တယ်ခုလောကကြီးကိုအထင်တရားကြီးနေတယ်ကျွန်တော်ကဟမ်လူအောင်ပြောရင်အိမ်သာကြီးကိုအထင်တရားကြီးဟမ်ဥပမာပြောပြအောင်ဆိုလဲကျုံလို့ပါကျွန်တော်ကနည်းနည်းဟိုကပြုတ်တယ်ကျွန်တော်တို့ဗမာပြည်ကိုဆက်တယ်ပြောကျွေပြန်လေးတွေရောက်ကျွေးပြကတ်လေးလက်မှကျွေးပြလေးတွေကတ်ကျွန်တော်တို့ကဒီကဘုရားရှိတာဗောဒီစာဆောင်တွေပတ်ကြပါလို့သူများတွေကအိမ်သာတဲ့ကတ်ဒီကျွေးပြကကျွန်တော်တို့ကတရားပြန်ပြင်မှာကတ်ဟာဒီကမသိတော့လေဒီကျွေးပြဟုတ်သွားအာစီစံအခုကျွန်တော်တို့အဲ့လိုများဖြစ်နေတာမသိဘူးမင်းလားကျွန်တော်တို့ကအကျွေးပြတွေအမလီပြည့်ဘုရားပြင်မှာကတ်သူများအိမ်သာတဲ့ကတ်အဲ့ကျွေးပြအဲ့လောက်ဖြစ်နေတယ်ကျွန်တော်တို့ဒါလောကသမှုရိနဲ့ကျွန်တော်တို့ဟမ်ကျွန်တော်လည်းသူအိမ်သာကိုအပြအဲ့လိုများထင်းနေလားမသိဘူးလောကကြီးကိုအထင်တားကြီးရဲ့အိမ်သာကိုအထင်တားကြီးနဲ့ကျွန်တော်တို့နော်အဲ့ဒီဖြစ်များရောက်နေလားအဲ့လိုသုံးတာသုံးမစွဲနဲ့ဆိုတာအဲ့လောကနဲ့ဓမ္မကိုမနှောနဲ့မျက်စိသိမနောနဲ့နာမနောနဲ့ရှာပါတော့ဒါလေးကအားလုံးကဆရာတော်ကြီးမြင်မြင်နဲ့မှကြားကြအတူတူပဲသိတယ်ဒါပေမဲ့လူတွေကအဲ့လောက်မြင်မြင်နဲ့မှကြားကြတယ်မှအနန္တနဲ့မှစားစားတယ်မှထိထိတယ်မှတွေးတွေ့တယ်မှအဲ့လိုနေဆိုနားမလဲလောကထဲမှာပဲသွားတာဟုတ်လားသူတော့ဟုတ်ဘူးမင်းမနောကပြောတိုင်းယုံတယ်မနောပြောတိုင်းညုံနေတယ်မင်းမျက်စိကိုလည်းသွားမေးဦးဒီကောင်ကမှအမှန်သိတာမင်းမျက်စိလည်းရှာအကျိုးကြောင့်လေးမေးဒါမှမင်းမတော်ကဟုတ်တာပြောရလားမဟုတ်တာပြောရလားမင်းသိမှာပေါ့ဟုတ်လားအဲ့တော့ကျွန်တော်မျက်စိလည်းတွေ့အောင်ရှာကြရမယ်လေခုဝိပဿနာအထုတ်တယ်ဒါပဲဟုတ်လားခုလေးစားပါလားဟာမတော်ကလေသိတ်ကောင်းတာကော်ဖီကဟာမတော်ကပြောတယ်ကျွန်တော်ကယုံတာပဲခေါက်ဆွဲကြောသိတ်ကောင်းတာဆိုရင်မုံတူကောင်းတယ်လို့ယုံတာမုံတူကျွန်တော်ပြောတာမုံတူမရှိပါဘူးဒီအရသာအစုပေါင်းတွေမုံဘက်ကအရသာပဲမုံကအရသာငံပြေရအရသာအချက်သုံးကအရသာပေါ့နော်စီရအရသာအဲ့အရေကို2 test နဲ့သူအားလုံးရှိပြီးသားအဲ့ဒါကိုကျွန်တော် grouping ပေါင်ဖွဲ့ပြီးတော့နေလိုက်ဒါလို့တော့အဲ့ပုံစံလေးကဖြစ်သွားအာမုံဒီနာမည်လည်းပေးသွားပြီစာကြီးဟာမုံဒီကသိတ်ကောင်းတာပဲမနှောင်းကလောက်ထားလိမုံဒီဘယ်ဆိုင်ရမုံဒီကရိုးကောင်းတော့မင်းဘယ်အဲ့ပြီးတော့ဘယ်ဆိုင်ရဘယ်ဆိုင်ရกว่าအာတော့ဘယ်လန်းနဲ့ဘယ်လန်းကြအကျဲချဲ့ပြီလေမနှောင်းကသူပြောတိုင်းယုံရတာပဲ
ရှာမေးကြည့်ဦးမင်းမုံဒီဟုတ်ကဲ့လားမုံဒီဆိုတာတကယ်ရှိရဲ့လားရှာမဟာအဲ့တော့မုံဒီမရှိဘူးကွာအဲ့လိန်ထားတာအဲ့မုံဒီဆိုတဲ့ကောင်းကိုမရှိဘူးဟုတ်လားဘာပဲကြာအဲ့အမေရလာဆိုတဲ့ကောင်းပဲရှိတာမုံဒီမရှိဘူးအဲ့မုံဒီဆိုတာမင်းကိုလာလိန်တာအဲ့ကောင်မရှိဘူးအဲတို့လောကမှာအဲ့ကောင်မရှိဘူးဒါပေမဲ့အလိန်ခံရပြီအဲကိုကရှာသွားမိမှာပေါ့ရှာမင်းမင်းနဲ့မနှောပြောတိုင်းအခုကျွန်တော်ယုံရတာလေဟာမုံဒီကကောင်းတယ်တော့အဲ့တော့အခြေချက်ပဲဆိုင်ရလေဟာဘယ်ဟာဟာဘယ်ဆိုင်မှာဘယ်နားခုနဒီအဲ့တော့သွားဆမ်းပဲကွာတော့ဖြစ်ကုန်တော့ကျွန်တော်တို့ကဟိုဘက်ကွာဟုတ်လားအခြေချက်အဲ့တော့အလိန်ခံရတယ်ကောနော်အဲ့လိုဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီဝိပဿနာအားထုတ်တယ်ဆိုတာဟုတ်လားဘယ်တော့ကအလိန်လွတ်ဖို့အလိန်လွတ်ဖို့အမှန်ကိုသိဖို့နောက်လောကကြီးထဲမှာနစ်မနေဘူးဟုတ်လားလောကကြီးမှာနစ်နေလို့ရှိရင်ကျွန်တော်ကလောကကြီးချင်းလောကကြီးလည်းပြည့်ရောဘွားပြတ်တာပဲကျွန်တော်ကလောကကိုဘွားအလုပ်ရသေးတယ်ဘွားပြတ်ပါပြီငါဘွားတော့ပြတ်ပါပြီသူထင်တာရောအမှန်မရှိဘူးမရှိတာတွေဆိုအပြည့်ထင်တယ်မနှောကပြောတိုင်းသူကအကုန်လိန်ခံရတာအဲ့တော့တောကပရိဒေဝဒုက္ခဒေါမနတဆိုတာပရိစ္ဆေသမုပ္ပါဒ်တွေနဲ့ကျွန်တော်လည်တော့တယ်နော်ဟုတ်ပါပြီအဲ့တော့တဖြည်းဖြည်းအဲသဘောပေါက်လာပါနော်အောက်ဆုံးပိုက်တွေကျွန်တော်ဆက်ဖတ်ပြပါမယ်ထို့ကြောင့်မျက်စိကမြင်မှုစီးပရမတ္တမနဲ့မနောကပတ်ပြုသိခြင်း recognizing လောကပြည့်ညတ်တို့ကိုပိုင်းခြား၍သိမြင်ခြင်း realizing ဖြစ်ပါကလောကတွင်ပြည့်ညတ်တရားတို့ကိုဉာဏ်ဖြင့်ရှင်၍သုံးယုံသာသုံးသည်မစွဲတော့ပါအရှိပရမတ္တရားတို့သည်လည်းဖြစ်သည့်နေရာမှာချုပ်ပြောင်းနေသောကြောင့်စွဲလျာမရှိကြောင်းသိမြင်ပြီးစွဲပြုတ်စွဲလျာမရှိကိုသိပြီးတော့ပြုတ်ကျွန်တော်တို့ကသိပြီးတော့သုံးမှာအဲ့လိုသိပြီးသုံးတဲ့အတွက်အစွဲတော့အခုကကျွန်တော်ကမသိပဲသုံးတဲ့အတွက်စွဲအဲ့မသိပဲသုံးတယ်နော်စကလုံးနဲ့သုံးလုံးနဲ့သိပြီးတော့သုံးမှာဒါပဲလုံငတ်တင်တဲ့ခုကျွန်တော်အခုကမသိတော့သုံးတယ်သုံးလို့ရတော့စွဲတယ်အဲ့စွဲမှာကျွန်တော်ဖြုတ်ဖို့ပြန်ကြိုးစားတရားအားထုတ်တယ်ကျွန်တော်ကဒီလိုသွားပြီကျွန်တော်တို့ဖြစ်နေတာကျွန်တော်တို့အခုဖြစ်ခဲ့ဖြစ်စဉ်အဲ့လိုသွားနေမဟုတ်ဘူးကျွန်တော်တို့ကဒီရှေ့ကပြန်လာမယ်သိအောင်ပြန်လုပ်အောင်သိလို့ရှိရင်သုံးလို့ရတာပဲလို့သိသွားတယ်မရှိတာသုံးရုံပဲစွဲစွဲတော့သိလိုက်တာနဲ့သုံးဖို့ပဲလို့သိသွားတယ်စွဲတရားမရှိဘူးသိသွားတယ်နှစ်ခုပိုင်းခြားပြီးတယ်ဓမ္မနဲ့လောကကိုပိုင်းခြားတယ်ဓမ္မရှိလောကကသုံးရုံမရှိဘူးတိညတ်တင်တာတမတ်ချက်တွေအဲ့တမတ်ချက်အတိုင်းပဲကျွန်တော်နေထိုင်သွားလောကမှာလည်းတမတ်ချက်နဲ့စီးကြက်နဲ့ပဲနေရအဲ့တော့ကျွန်တော်ပြောပြတယ်လောကမှာတမတ်ချက်နဲ့စီးကြက်နဲ့နေရတာအဲ့ဒါရှိလားဆိုတော့ရှိကျွန်တော်ဥပမာလေးပြောပြလောကမှာလူတွေကအဲ့လိုတွေသိလားတဖြည်းဖြည်းမြင်လားမန္တလေးကိုလာလို့ရှိရင်ဟာမန္တလေးကကားတွေဆိုင်ကယ်တွေဆက်ပိနေပေါ့မန္တလေးကစီကံကိုမရှိဘူးအမလေးတောင်းကြတော့ဘျောင်းမြန်နေအကုန်စီးကျင်တယ်လို့စီးအာသူကဒီကောင်တွေကာဒီကောင်ကျန်းကိုကကိုကတဲတဲ့သွားမှလေဟိုကဆိုင်ကယ်အရင်ဖြတ်ကိုရာပရိစ္ဆောင်းဟိုကဟာဒီကောင်တွေတဲတဲ့သွားမဲ့ကောင်ဦးစားပေးရကောင်မှမသိဘူးလားစီကံနားမလဲဘူးလားဒေါသတွေဖြစ်အေးလို့မင်းကစီကံကြီးကိုရှိတယ်ထင်တာကိုမင်းကစီကံကြီးကိုအရှိတရားကြီးထင်တာကိုစီကံဆိုတာတပတ်ချတာပဲဘာမှရှိတာမဟုတ်အဲ့ဒီမြင်တဲ့အတိုင်းလေးကိုဒီအစင်ပြေအောင်သာမောင်းသွားအနေကင်းသွားငါမှန်တယ်ဆိုစီကံနဲ့တွားမလို့တယ်အဲ့ဒါပြဿနာဆုံးမှာပေါ့စီကံကိုဥပဒ်တန်တွားမကန်နဲ့အရှိတရားကြီးမစွဲနဲ့ရှိလို့ရှိရင် तू ကစီကံကိုဘူးတဲ့ကြီးတော်ပြီဒီစီကံပိတ်တိုင်းနဲ့လိုက်တိုင်းပေါ့လေချာနေတာပြောလို့ဆိုလို့ဒေါသတွေဖြစ်နောက်ဆုံးမြင်ရင် तू ကချပြောအောင်နဲ့တိုက်တိုင်းပဲဖြစ်ကုန်မှာစိတ်မနဲ့ตัวชีซีกั้นก็อชีตั้วอยู่ซีกั้นก็ชีมาไปแล้วตัดมัดแล้วตัวก็เซ็นเนี่ยโดดตาตัวปี้ล่ะใส่น้ําไม่ซินแล้วก็เออซีกั้นกองเนี่ยมาทาเนี่ยเออตัดมัดเฉลี่ยตะคู่ตะเกยชีด่าเอาเฉน้าแหละตั้วเลยเป้อ่ะบิ้วไหนอ่ะจนเราပြောได้สึกาเนี่ยน้ําไม่เล่นไหนโลกตัดมัดเฉ็ดเป้กะนี้ตัดมัดทาไปแล้วนอกกรณีจะได้ไม่ชีดอกพี่ฮะเว้ยมันไม่ชีเด้อฮะဒီပြတားဆွဲပနေတယ်အဲ့ဒါလောကဆိုတတ်မှတ်ချက်တွေပဲဘာမှမရှိဘူးတကယ်မြင်တော့ရင်တကယ်သဘောပေါက်သွားလိမ့်မယ်
အဲ့ဒါလေစိတ်ထဲမှာဘာမှသိမလို့ကြားလေကြားတာလေပဲကိုပြောသေးတာလောက်ပဲပြောတော့တယ်စိတ်ထဲကသိတော့တယ်ရုပ်မရှိဘူးမရှိတာကြီးကိုလေပြောလိုက်ပြောင်းအရင်ချနေတာမြင်သွားလိမ့်မယ်အဲ့ဒီမှာဟောပြဆော်ရပြောတာမှန်တာပုထုဇဉ်တော့မြင်သွားပြီမရှိတာကြီးအရှိတယ်ပေါ့တောင်းနေတော့ကငင်းနေကြသေးတာငင်းလို့ပြန်ထထိုးမယ်ကဲမယ်တခုလို့ရသေးတာအရှိကြီးထင်တာဟောအမဘာမှမရှိတာဟောစပွဲပေါ်ဘာမှမရှိတာလူနေတယ်ဘာလို့လဲသူလည်းနဲ့ကိုလည်းလူနေကြတယ်ဘာမှတော့မရှိဘူးမှဟမ်အဲ့လိုကြောက်ချင်နေလားမသိဘူးเนาะတော့ပြေးသွားမှာပါเนาะပြေးတယ်ပြေးသွားမှာတော့ကြာတချီကြီးเนาะအဲ့ဒါတော့ပါပြီအဲ့ဒါကျွန်တော်တို့ကဒီဟလာဒီစွဲနေရကမရှိတော့လို့မရှိလို့မစွဲတာကျွန်တော်တို့ကမရှိဘူးဆိုတာသိတော့မစွဲတော့မရှိမှမရှိရဆိုမစွဲရဒါကြောင့်မလို့ဖားအောင်တော့ဆရာတော်ကြီးကလေကျတော့ရသိညွန်းတာပဲအစွဲပြုတ်တဲကုတ်ရွှင်နေတော့တယ်ပဲအစွဲပြုတ်တဲ့နေတဲကုတ်ကဘူးနေတယ်မရွှင်နေတော့ဖြစ်ပြီလားအောက်ပေးတယ်ပဲမကြုံဘူးလို့တယ်ပဲအစွဲတာတကယ်ဆိုဒီတကယ်ချမ်းသာတယ်ဒါပေမဲ့ရွှင်နေတော့ဖြစ်ပါကျွန်တော်တို့ကနော်ကျွန်တော်တန်းတော့ဆိုတာလိုကြီးဖြစ်တယ်နော်အဲ့လိုသဘောပေါက်သွားမှာပါနော်သဘောပေါက်သွားမှာပါကျွန်တော်တို့ကနော်အဲ့တော့ဆရာတို့ဘက်ကလည်းဒီနေ့ဟိုကျတော့အမြင်လေးတွေပေါ့နော်နည်းနည်းဆွေးနွေးပြပါဘူးကောင်းတာဆရာဆရာဥတင်လိုက်နည်းနည်းဆရာနည်းနည်းပြောပါဆရာနည်းနည်းအမြင်လေးပေါ့ကျွန်တော်တင်ပြတဲ့အပေါ်ပေါ့နော်ကျွန်တော်လည်းဒါလည်းအခုမှစတင်ပြရတာဆရာရဲ့ကျွန်တော်မှအကျိုးစားတင်ပြပေးတာဆရာတို့ဘက်ကအမြင်လေးတွေနော်သုံးသက်ပေးပါဆရာဘယ်လိုလေးမြင်လဲเสียบลูตบอปอกเลยเนเนลิเปลี่ยนดิฉันเอาเงินลงเนี่ยเนาะมันน้อลิดิပြောได้อูติ๊นเนี่ย3เมตรดิฉันပြောเปลี่ยนโบก้าวเงินดีแลอย่าไว้ตุเนาะดิปัสสันกิสาลิดิมันน้ออ่ะเรคคอนไนซ์ตุโลฉันรู้ผิดๆเนี่ยเงินลงนี่เนี่ยเงินลงบักกะนี่เนี่ยก็สิธรรมะโตติเลยฉันว่าโลภะดิโทสะดิฉันว่าดิเช็คแบลนซ์ป่ะเนาะผิดหลานได้เลยป่ะฉันจะตินปะติแล้วไม่รู้ล่ะมันน้อပြောสกายยงนี่เนี่ยมันเงินลงแลอํานลิเปลี่ยนตัวไม่จ๋าป่ะဒီ shoot down ပေါ့ဒါပြည့်ပြတ်ပရမတ်ကြီးလဲဆရာကျွန်တော်ဥတင်တာလေအဲ့ဒီအပေါ်မှာဆရာဘက်ကပေါ့နော်ဒီတင်ပြချက်ကျွန်တော်ရဲ့ presentation ပေါ့နော်အဲ့ဒါလေးကိုတန်းတန်းဝေဖန်ပြပါလားခုနကခုနကဟိုမှာရတော့ကျွန်တော်ကျွန်တော်မြင်ရတာကျွန်တော်ကရှစ်ကိုပုံပြပြလိုက်ဒီကျွန်တော်ကဆက်ပြီးတော့ဆက်ပြီးတော့ဒီကျွန်တော်ကရှစ်မှာဆက်ပြီးတော့เสียอีกไม่รู้เลยเสียแล้วเนี่ยแต่เนี่ยซุ่นด้วยไปป่ะล่ะเสียอันนี้นี่ดิเสียเมจินน่ะนี่ดิเนาะเสียเสียก็ด้วยอ่ะนี่ဒါအရင်ကတော့ဘုရားဘာသာကဘုရားကအဲ့ဒါပေါ်လာတယ်။အဲ့ဒီအဲ့ဘာပေါ်လာလဲ။ဒီမနောကအဲမနောကတည်းကဓမ္မရဲ့ဉာဏ်အိတ်ပေါ်လေးတော့ဒီအမြင်လေးမကောက်ဘူး။သူကတခြားတရားအဲပုံချိန်နေနေပါတာတော့အဲ့ဒါကနာဟိုလောကဖြစ်သွားတယ်ဟုတ်ကဲ့ဒီကြံကြဲကြီးကအဲအဲ့ဒါနေပါသွားပြီဆိုနေပါသွားပြီဆိုတော့ဒါပြညာဖြစ်သွားတယ်ဟုတ်ပါတယ်ပြညာဆိုတာဟိုဘုရားလက်ထက်မှာမြင်တဲ့ပထမတည်းကအတိုင်းတော့ဟိုကျွန်တော်ကဟိုပြေပြေတော့ဒီမှာဆိုလက်ထက်ဒီ
ဘယ်နာတော့မရတော့လဲဆိုင်နေနေပြီးခဲ့လို့ရတယ်ရမယ်ပြောပါတယ်တော့ဘယ်တော့လဲမှာဘယ်နာဒီဝေဒနာပတ်သက်ပြီးဆိုတော့ဝေဒနာစိတ်မှန်ပြောပြီးတော့ပထမဟုတ်တော့ primary video နဲ့ဆက်ဆံပြီးတော့ project တတိယမှာကြာတယ်ဒီကဲမှာပဲဒီဝေဒနာပတ်သက်ကတန်တဲ့နေရာဒီမှာလည်းဒီဝေဒနာကိုပြန်ပြီးတော့ဒီကဲမှာတော့အနန္တကျောက်ကြီးရဲ့ကနာမှုကိုတက်တဲ့ပြီမှာသွားတယ်ကျွန်တော်နောက်ဘက်ပါတဲ့ဒီတက်တဲ့ဆိုရင်ပေါ်ရမှာလည်းတို့တော့ကနာပြောတယ်အချုပ်မြန်တယ်မှာကနာစိတ်ကိုတက်တဲ့နိုင်တဲ့အခါကြီးတယ်ကနာဟိုပြည့်ရကနာအရင်မှတ်သားထားလိုက်တာလည်းပြန်ပြီးတော့ဒါသိရပိုင်းပေါ့ဟုတ်ပါတယ်ကျမ်းမှတ်ထားတာလေအဲ့ဒါဆိုရင်ကနာပါပေါ်ရင်ကနွားတာလက်ပေါ့စသည်ဖြင့်ဘုရားရှိခိုးတာသိဉာဏ်နဲ့ကနာသိထားတဲ့အခါကြီးလေအဲ့ဒါလည်းအခုနောက်ဆုံးပြည့်တဲ့အားလုံးနဲ့တဲ့ဒီလိုလို့ရင်အဲ့ဒါကလည်းသူကအဟောင်းကိုတကယ်လို့ကနေနေနားတဲ့သူကအမှားသာပြလိုက်ဟုတ်ပါဘူး။အဲ့တော့မှာအားကောင်းတာတော့တက်တာမြင်တယ်။အဲ့တော့ဘုရားမြတ်ကတကယ်ချင်းကကျွန်တော်ဗိနေရာအနှောင်းကပေါ်ပြီးတော့တကယ်ချင်းကနေရာအနှောင်းမှာဟုတ်ရင်သူ့ရဲ့အနလိုက်တောင်းနေရတယ်။ဟုတ်ကဲ့။အဲ့တော့အနလိုက်တောင်းနေရတယ်တကယ်တော့အတန်ထွက်ကြတော့ကျတော့စိတ်ကြီးရောအသေးစိတ်မသိဘူး။အဲ့ဒါအခုဒီမှာပြောလဲဆိုရင်တော့ကျွန်တော်ဘောဘောတော့ညတော့ပြီးတော့ကျွန်တော်နေရာအနားကြီးကတချို့ကဒီဘိုင်းကိုအနလိုက်လုပ်လိုက်တော့တချို့ဒီဘိုင်းအနလိုက်လုပ်လိုက်အဲ့ဒီပုံကြီးပြီးတော့ဘယ်လိုရှိနေလဲ။ဘောဘက်ကဘယ်လိုသွားတာလဲဖြင့်နိုင်တော့သူပြီးတော့လာစရည်ရင်သူကသိနိုင်တယ်တဲ့ကျွန်တော်ဘယ်မှလည်းခက်တာမျိုးသူကတော့ပြည့်စိတ်ပါလိမ့်တော့မရှိဘူးလား။ဝိညာဉ်ရဲ့အတိုင်းအတိုင်းသင်ကြရတဲ့ဒီလိုလေးရှိတယ်ပေါ့ဟုတ်ပါဘူး။ဒါဒီတိုင်းနဲ့ကြားရမယ်ဆိုတဲ့ကသာရနဲ့ပတ်သက်တာနာမည်နဲ့ပတ်သက်တာတွေကပထမဦးဆုံး primary channel ရှိတယ်။ဒီတော့နောက်ပါအတိတ်ကအနာဂတ်တက်တဲ့အချိန်ပိုင်းတွေ။ဒါကအတိတ်နဲ့အနာဂတ်တက်တဲ့အခါကြီးကိုကျောင်းမှာသွားရင်ဒါဝိပဿနာအားထုတ်တာဟုတ်ကြား။ဒီကနအားထုတ်တဲ့နေရာမှာဒါအောင်မြင်တော့ပြည့်စုံကြပါဘူး။ဟုတ်ပါတယ်။ဒါကျွန်တော်ကအခုဒီမှာတကယ်တော့ဒီကိစ္စမှာဒီတစ်ခက်ကသူ့အတွက်ဘုရားရှိရဲ့အတိုင်းသူ့ကိုစီအောင်ပြီးတော့ပေါ်နေတော့ကျွန်တော်ကဒီနေရာနေပြပြီးတော့ဒီဇာတိရဲ့ဓာတ်ရဲ့တန်ရဲ့ဒီအပ်ပြန်နေတယ်သူတက်ပြီးတော့ပွားအနန္တမလုပ်နိုင်အောင်ဘယ်လိုလုပ်ရမလဲဆိုတာအဲ့ဒါလေးကိုဒီနေရာချက်ပြီးတော့ဒီရန်ကြည့်ကြပြီနော်ပုံပြီးတော့ကောင်းတယ်။ဒါကြတော့အဲ့ဒါဖြတ်သွားရင်ကောင်းပြီဆိုတော့ကျွန်တော်ကဘယ်နဲ့သဘောပေါက်။ဟုတ်ပါနဲ့။ဘယ်လိုဖြတ်ပြီလဲဆိုတာတော့ကျွန်တော်တို့သိပြီးတော့မသိပါဘူး။ဖြတ်တာလည်းလိုလိုလေးပါပဲ။ဒါသတိရှိရင်ဖြတ်လို့တော့ကျွန်တော်ဒီ net ဖြတ်ပြီဆိုတော့သွားပြီးတော့ဖြတ်လို့တော့မရဘူး။ဒါပေမဲ့ကျွန်တော်ကဘာနဲ့ဖြတ်မှာလဲ။သတိနဲ့ဖြတ်ရတယ်။ဒီတော့ဒီဘက်ကကျင်းတယ်ကျွန်တော်ကဘုရား stretch channel တော့ဒီဘက် fan channel တော့เนาะအဲ့တော့ဆရာတော်ဒီ stretch ပိုင်းနေကိုအဓိကဆိုအဓိကကျွန်တော်ဒီဘက်ကဘုရားပြောတဲ့ခန္ဓာတော့ fan channel ပိုင်းကိုတောင်းမကျွန်တော် stretch fan channel ဆိုပြီးဒီလိုလေးခေါ်တယ်အဲ့တော့ဒီဘက်ကဖြတ်တာလိုတယ်လေးပါအာဒီကျွန်တော်ကဒီဟောပေါ့เนาะအဲဒီ neuro surgery ပိုင်းမလို့တော့ drug တွေပိုင်းလည်း block လုပ်တဲ့ drug တွေပိုင်းလည်းမလို့ဘာနဲ့ပဲကျွန်တော် treatment ကဘာနဲ့ပဲပေးတာဆိုတော့တတိဆိုတဲ့သေးပါ medicine သတိပဲတရားသမားတော်ကြီးကဘာနဲ့ပဲကျွန်တော်တို့ပြီးခဲ့တာသတိရှိရင်ဖြတ်တယ်ဒါသတိပဲထားอยู่တယ်အဲကြောင့်မလို့ point ဘုံပေါ်မှာကျွန်တော်ဇူရီနေပြောင်းသတိရှိလို့ရှိရင်အယောင်လို့ပြင်ပါတယ်သတိပဲလို့လေသတိမရှိတော့ကျွန်တော်သုံးနေကြ sport ဖြစ်သွားအပြောင်းဖြစ်သွားမှာပဲအပြောင်းတွေဆက်လိုက်ရင်လည်းကနန်းဖြစ်သွားမှာပဲအဲ့တော့သိချာကြည့်လိုက်လို့ရှိရင်ဘာပဲတွေ့မလဲဆိုတော့သတိထားပါသတိရှိရင်ဘာတွေ့မလဲအယောင်အကြောင်းကိုတကယ်တမ်းသိလာပါလိမ့်မယ်ဒါကအကြောင်းပဲဆိုတာသိလာတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီဘက်က3 band band လို့ဆရာဘာမှမစဉ်းစားဘူးသတိပဲဆရာဒါကြောင့်မို့မြတ်စွာဘုရားသတိအထံတရားအထုတ်နေလဲဘာပဲပြီးတော့တော့သတိပဲထူထောင်တာပဲဖြစ်ပါတယ်ပုံစံရဲ့နေတာဆရာပြောရဲ့ဟုတ်ရဲ့ဆရာမှာကဒီအကုန်လုံးကနေနာကြာနာနာသာဒီနေမှာအဲ့ဒီကိစ္စမှာဥပါဒနာ
ဘာမှမလုပ်ဘူးခင်ဗျာအရိသာမင်းကရှုပါဟုတ်ပါတယ်ဟုတ်ပါအဲ့ဒါကိုအရိသာမလို့ရှိရင်ဘုရားပြောတဲ့စိတ်ကိစ္စကပြတ်သွားတယ်ဟုတ်ပါတယ်ဒါလည်းပြတ်သွားတယ်ဟုတ်ပါအဲ့ဒီဘုရားလည်းပြောတဲ့စိတ်ကိစ္စကနာလေးလာပြီးတော့အဲ့ဒီအရာကိုပြင်းပြင်းထန်ထန်လိုက်မသွားတော့ဘူးဟုတ်ကဲ့အဲ့တော့ဆရာပြောတဲ့ဒီပုံမှန်သွားတာတော့ဥပဒံရှင်တော့ဒီပုံမှန်နှံချောင်းတိုင်းသွားတယ်သတိရှိလိုက်တာနဲ့ဖြတ်ပြီးသားဖြစ်တော့တယ်ဒါလေးကဆရာတို့ဒီလိုလေးသဘောပေါက်သွားတယ်အများကြီးဝမ်းသာကောင်းတယ်ဒီဟာလေးကတော့လို့တော့သတိနဲ့ဥပဒံလေးနှစ်ခုပဲအများကြီးမရှိတော့ဘူးကျွန်တော်တို့နှလုံးသွင်းရတယ်အားနည်းတော့သတိမရှိရင်ဥပဒံနေတိုင်းကျွန်တော်တို့အဲ့တိုင်းပဲသိသွားတာပဲ။ဒါကြကျွန်တော်အဲ့တော့စွဲတယ်မထင်ဘူး။အကျော်လို့သိတာတော့စွဲတယ်မထင်သေးဘူး။မှစွဲနေတယ်ကျွန်တော်တို့။သတိရှိလိုက်တဲ့နဲ့ဩမြင်တာအကြောင်းလေးပဲ။ဒါကတော့ကျွန်တော်သီအိုရီပိုင်းပဲ။ဒါပေမဲ့တဖြည်းဖြည်းလေးကျွန်တော်သဘောပေါက်လာမှာလား။ကိုယ်သတိလေးနဲ့စင်ကျင်လာလို့ရှိရင်နော်။ဒါကစားလို့ရှိရင်အရသာလေးပဲဆိုတာမြင်လာလိမ့်မယ်ကျွန်တော်တို့ကနော်။ခီးလို့ရှိလို့ရှိရင်ပူရာအေးရာမာရာတွေကခီးမှသိတယ်ဆိုတာလေးနဲ့သဘောဟုတ်လားမဒါလေးတွေအဲ့တော့ဝိပဿနာဆိုတာဘာလို့တာလို့ဆိုတော့အားလုံးကအရှိကိုအရှိတိုင်းသိတယ်ဆိုပြီးတော့တကယ်လုံးလေးရတော့ဒါပါပဲကျွန်တော်တို့ကဟုတ်လားဒါ we know it as it is objectively ပေါ့နော်သူ့ကိုရှိတဲ့ရှိရင်ရှိတဲ့အတိုင်းပဲသိလိုက်တယ်ဟုတ်လား we know it as it is objectively အဲ့ဒီအတိုင်းလေးပဲသိရရှိကိုရှိတိုင်းသိတယ်ဆိုတာမျက်လုံးမှသိတယ်နားမှသိတယ်နှာခေါင်းမှသိတယ်ဆရာမှသိတယ်ကိုယ်မှသိတယ်မနှောကြအရှိစီတိုင်းမသိတော့ကျွန်တော်ဘက်ကနာမည်တွေ name နေပြီး subjective တွေဖြစ်သွားတယ်ဟုတ်လား subjective view နဲ့ကြည့်နာမည်တွေပေး name တွေပေးပြီးဆိုတော့အဲ့မှာကျွန်တော်တို့ကအရှိကိုရှိတိုင်းမသိနိုင်တော့ရင်ဖြစ်ပါတယ်အဲ့တော့အရှိကိုအရှိတိုင်းသိလို့ရှိရင်ဓမ္မကိုသိလာတယ်အဲ့တော့ဓမ္မသိရင်ကျွန်တော်ကလောကကိုဗာဇန်လုပ်တယ် check and balance လုပ်လာသုံးယုံပဲသုံးပြီးတော့စွဲနိုင်အောင်ဓမ္မကပြန်ပြီးတော့ counter ပြန်လုပ်လာလုံးဝချင်းကျွန်တော်ကဒီဓမ္မကိုမသိရင်လောကတစ်ခုထဲမှာပဲ तू ပြောတာအကုန်ယုံရတာလေမနှောကပြောတဲ့လောကပဲယုံရတာမျက်စိဆိုတဲ့ဟာကိုကျွန်တော်သိလဲမသိဘူးအမှန်ကိုသွားပြောမေးเสียရလဲမရှိဘူးဖြစ် तू ပဲ तू ပြောတာပဲအကုန်လုံးမနှောပြောတာပဲယုံနေရတဲ့ဒီမျိုးရောက်သူတော့မျက်စိလေးတော့တွေ့အောင်ရှာပြီးမေးကြည့်ပါအင်တာနက်ဆက်ရအောင်ဒါပါတော့မနှောမျက်စိကိုလည်းဗာနဲ့ပဲရှာမအောင်ဆိုသတိနဲ့ပဲရှာမှာသတိနဲ့ရှာရင်မျက်လုံးမှမြင်တာလေးသိတာအမှန်ကိုသိလာရင်လောကထဲမှာမရှိတဲ့ဟာတွေသိပြီးတော့ဩဒါကသုံးယုံပဲသူသုံးဖို့ပဲဆိုပြီးတော့ဒီလိုလေးသိသွားလို့ရှိရင်ကျွန်တော်ကသက်တာခွင့်နေအများကြီးရနေရခင်ရတာကိုယ်စိတ်တွေထဲမှာသက်တာခွင့်နေအများကြီးရမှာပါဟုတ်လားမြတ်စွာဘုရားရဲ့တရားတွေသိရင်သိသလောက်ကျွန်တော်တို့လောကီအတွက်ရောလောကုတ္တရာအတွက်ရောအကျိုးတွေဟုတ်ကဲ့မြင်ရမှာပါအဲတော့ခဏလေးပေါ့နော်ကြံတဲ့အချိန်လေးပေါ့နော်ဝင်းလေးထွက်နေသတိဝိရိယအစိုက်တမာရီလေးဖြစ်အောင်ပြုတော်ကြည့်သူတဖြည်းဖြည်းလေးဒီကိုယ့်ရဲ့တမာရီလေးရှင်းရှိသလောက်ဒီဝင်းလေးထွက်နေပါလေဖြည်းရလေးဖမ်းကြည့်ဒီတော့ဒီလဲပြတ်နှာခေါင်းလဲပြတ်အဲ့နှစ်ခုတိုက်တဲ့ခိတာလေးကိုလိုချင်တယ်။နောက်အဲ့ဒီခိတာလေးကျရလို့ရှိရင်အဲ့ဒီခိတာလေးတော့ကတ်လိုက်ကြည့်။နောက်စစ်တက်ချက်။အလုံးလုံးတဲ့အခါမှာတေချာ instruction ပေးရတယ်။ ठी ठी တခုတည်းလို့ပေးလို့။ခိတာလေးကိုကျွန်တော်နောက်ကနေကတ်လိုက်ကြည့်။မကွာနဲ့ကတ်ထားတယ်။အဲ့တော့ဝရိယနဲ့တွန်းရတယ်ကျွန်တော်။အဲ့ဒီလေးနောက်ကိုကတ်လိုက်တာ။မကတ်လိုက်လို့ရှိရင်စိတ်ကလွင့်သွားတယ်ပြည်။ကတ်ထားရင်တော်တော်နဲ့မလွင့်ဘူး။အဲ့တော့ခိတာသိတာကိုပြမရအောင်လုပ်ကြည့်တာ။ရလို့ရှိရင်အဲ့ဒီနောက်ကနေကတ်လိုက်အားလုံးကဒေသနာမှာတော့ဒီသစ်တုံးတွေကိုလွှမ်းနဲ့ဖြတ်လို့ရှိရင်ဒီလွှမ်းဆွဲကြောင်းကြီးအတိုင်းမလိုက်ပါနဲ့တဲ့သစ်တုံးနဲ့လွှမ်းနဲ့ထိတဲ့ point ကနေပြောအစအဆုံးပဲထိတဲ့သဘောကိုပဲအစအဆုံးလိုက်ကြည့်ရတယ်တော့ကထိတာပဲသိရမယ်အဲ့ဒီထိတာလေးကိုကပ်ပြီးတော့နောက်ကနေလိုက်ပြီးသိနေရုံပဲသိနေရမှာတော့ mindfulness ပဲလုပ်တယ်ကျွန်တော်က care ဖို့သွားမလို့မိုင်းကူနဲ့ကဲကူလည်းမဟုတ်ဘူးကဲကူကကိုကအင်ပေါ်ကြီးသွားပြေအဲ့လိုကကိုကအင်ပေါ်သွားပြေလို့ကိုရီပါကောငါရီပါကောဒီတော့ဟိုကမိုင်းကူနဲ့ဆိုသတိသေးသားရုံပဲဆိုတော့ကြာချိန်တက်တော့ငါလည်းမျက်စိမှပြိပရာပရမတ်တော့နှက်ခဲ့ကျွန်တော်ကမိုင်းကူနဲ့ကဲကူနဲ့မတူဘူးန
ဲ့ပါနော်ဒါအဲ့အလေးလည်းနောက်တတိပိသဘောပေါက်ကဲခုသူကိုပါပါသွားအင်းဘောပါဖြစ်သွားတယ်ငါပါသွားတော့ငါပတ်တယ်ငါကြည့်တယ်ငါလုပ်တယ်ဆိုတော့နော်ဒါဒီအလေးကလည်းကျွန်တော်အားလုံးပြောခဲ့ပါတယ်တတိဆိုတာငါမဟုတ်ဘူးအရင်တခုအောင်းမိတာတတိလေးပဲတတိရှိလို့ဒီအရင်မသိတယ်တတိကအောင်းမိတယ်ကိုကအောင်းမိလို့များတတိလည်းမရှိတော့အဲ့အရာကြောက်သွားတယ်အဲ့တော့ဒါလေးတွေနဲ့တတိကြီးလုတ်တက်လာမှပါတတိကြီးနားလေနော်တရားအထုတ်တယ်ဒါနဲ့ပိုင်းတဲ့သိမ်ဝေးတယ်အဲကြောင့်မလို့ဒီပထမဆုံးဝင်နေထွက်နေမှာဝင်နိုင်သည့်ထွက်တိုင်းသည့်ပေါ့နော်ပထမအစဉ်ဒါလေးရူးဆိုင်တယ်သိအားလေးထည့်ရတယ်လွင့်သွားရင်လည်းတွတ်တွတ်လေးရှူတွတ်တွတ်ရှူလို့ချင်းသူကနည်းနည်းလေးစိတ်လာတဲ့အတွက်မပြန့်လွယ်တော့သူကနည်းနည်းလေးအိတ်ချင်တဲ့သူခတ်တွတ်တွတ်လေးရှူတယ်နည်းအိတ်ချင်တော့အဲ့တော့တကယ်တမ်းသူကနည်းနည်းလေးရလာပြီးတိရလေးကိုခိုင်းတယ်ခိုင်းလို့ရလို့ချင်းအဲ့ဒီနောက်ကိုကတ်လိုက်ကြည့်အဲ့လိုနဲ့တဖြည်းဖြည်းတက်လာအခုကျွန်တော်တို့သမောတ္တသုံးကြိမ်ကြည့်ပြီးတော့ဝင်နေထွက်နေပြီးသတိဝရိယကျူတော်များပါ